ဒီကနေ့တက္ကဒကမတွေကိုတရားအနေဖြင့်သာသနာဘလို့ပြုကြမလဲဆိုတော့ခေါင်းစဉ်နဲ့เนาะကျွန်တော်တရားဟောကြားပေးမှာဖြစ်ပါတယ်သာသနာဘလို့ပြုမလဲဆိုတော့ဦးဇင်းတို့စကားလုံးနှလုံးပါတယ်เนาะသာသနာပြုဆိုတဲ့စကားပေါ့သာသနာဆိုတဲ့စကားရဲ့ပြုဆိုတဲ့စကားရဲ့စကားနှလုံးပါတယ်တော့သာသနာဆိုတာကဘုရားရှင်ရဲ့အဆုံးအမကိုပြောတာ Petition of the Buddha လို့ပြောကြတယ်လေတော့သာသနာဆိုတဲ့စကားလုံးကိုဘုရားတို့မြန်မာတော်တော်များများကပါဠိဘာသာကနေပြီးတော့ဝေစာပြီးတော့ဥပမေကြတာဝေစာပြီးသုံးကြတယ်သာသနာဆိုတဲ့ဝေါ်ဟာရကဥပမာမြန်မာလူမျိုးတွေနဲ့ကအယံကိုရင်းနှီးနေတဲ့စကားတစ်လုံးဖြစ်တယ်လူလောကမှာရောဘုန်းကြီးလောကမှာရောတချို့ဒီခရိယန်အစ္စလမ်တွေတောင်မှဒီသာသနာဆိုတဲ့ဝေါ်ဟာရကိုယူသုံးနေကြတာလေအဲ့တော့သာသနာဆိုတဲ့စကားလုံးကအဆုံးအမလို့အဓိပ္ပာယ်ရတယ်နော်ဒါပါဠိစကားပဲမြန်မာတွေကဝေစာထားတာအဲ့တော့အဆုံးအမဆိုတာဘု து အဆုံးအမလဲဆိုတဲ့အခါကျတော့ဘုရားရှင်ရဲ့အဆုံးအမဖြစ်ပါတယ်ဘုရားရှင်ရဲ့အဆုံးအမကိုသာသနာလို့ခေါ်တယ်အဲ့တော့ပြုဆိုတာကဘာလဲဆိုတော့ပြုဆိုတာကပါဠိစာပေမှာတော့ကရောတိလို့ခေါ်တယ်မြန်မာမှာဆိုရင်တော့ဒါလိုက်နာတယ်လို့ပြောတာเนาะပြုဆိုတာကပြုကျင့်တယ်လိုက်နာတယ်ဆိုတဲ့အဓိပ္ပာယ်ကိုရတယ်ဟုတ်လားအရင်ယူချင်းတဲ့စကားလုံးတော့ဒီနေ့ဆက်ဆက်ပြပြကြီးတွေးနေကြတာထင်းနေကြတာသာသနာပြုဆိုတာအရင်ရှင်းတယ်ဘုရားအဆုံးအမကိုလိုက်နာနေခြင်းလို့အဓိပ္ပာယ်ရတယ်သာသနာပြုဆိုတာလူဖြစ်ဖြစ်ဘုရားရဲ့အဆုံးအမကိုလိုက်နာနေရင်အဲ့ဒီပုဂ္ဂိုလ်ဟာသာသနာပြုတာပဲဥပမာဒကာဒကာမတွေအနေနဲ့ပြောမယ်ဆိုရင်အဲဒကာဒကာမတွေကသာဘုရားရဲ့အဆုံးအမဖြစ်တဲ့ကံရဲ့အကျိုးကိုယုံကြည်ပြီးတော့မကောင်းတာတွေကိုခြောင်ကျင်တယ်နော်ကောင်းတာတွေကိုလိုက်နာတယ်စိတ်ကောင်းရှိအောင်ထားတယ်ဆိုတာအဲ့ဒါသာသနာပြုနေတာနော်ကိုကြောင်းကြီးတွေအကြီးကြီးနေအောင်စောက်တယ်ဈေးကြီးတွေချောက်တယ်တဲ့အဲ့ဒါမရှင်ဘုရား freeze ဖြစ်နေပါတယ်ဗျာအဲ့တော့ဘုရားရဲ့အဆုံးအမကိုပေါ့နော်လိုက်နာတာဟာသာသနာပြုတာပဲပေါ့အဲ့တော့မကောင်းမှုချောင်းကောင်းမှုဆောင်ဖြူအောင်စိတ်ကိုထားလို့ဘုရားကပြောတယ်အဲ့တော့ဦးဇင်းတို့ဒကာဒကာမတွေကမကောင်းမှုတွေကိုတက်နိုင်တဲ့များချောင်းကျင်းမယ်။ကောင်းတာတွေကိုတက်နိုင်တဲ့များလုပ်မယ်။စိတ်ကိုဖြစ်စေအောင်ထားမယ်ဆိုဒါသာသနာပြုတာပဲ။အဲ့တော့ယဟန်တော်တွေဆိုလည်းအဲ့တိုင်းပဲ။မြတ်စွာဘုရားရဲ့ဥပဒေတွေရှိတယ်ယဟန်တွေမှာလေ။ယဟန်တွေမှာမြတ်စွာဘုရားရဲ့ဥပဒေရှိတယ်။အဲ့ဒီဥပဒေတွေကိုဦးဇင်းတို့လိုက်နာကျင့်သုံးနေတာဟာအဲ့ဒါယဟန်တစ်ပါးအနေနဲ့သာသနာပြုနေ။နော်။ယဟန်တစ်ပါးအနေနဲ့သာသနာပြုနေ။ဟိုဓမ္မပဒထဲမှာလည်းမြတ်စွာဘုရားနော်အတ္တနောကံမကုတ်ပါနေနော်ကုရုတေပိယတေဇနောဆိုတာကိုယ့်လူကိုကိုယ်လုံးနေကြမယ်ဆိုလို့ရှိရင်လူနဲ့မြန်မာတွေကချစ်ခင်တယ်တဲ့ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်ကိုယ့်လူကိုလုံးနေရင်ယဟန်လူကဘာလဲဆိုတော့ပရိယတိအလုတ်ပฏิပတ္တိအလုတ်ဒီကိုယ့်လူကိုကိုယ်လုံးနေမယ်လူတွေကလည်းကိုယ့်ရဲ့အလုတ်ကိုကိုယ်လုံးနေကြမယ်ဆိုလို့ရှိရင်ဒါလူအပေါင်းကချစ်ခင်ကြတယ်တဲ့အဲတော့သာသနာပြုဆိုတာကဘုရားတည်ခြင်းကြောင်းဆောက်ခြင်းလို့အိဗယ်မထွက်ဘူးเนาะဘုရားတည်ခြင်းကြောင်းဆောက်ခြင်းလို့အိဗယ်မထွက်ဘူးအဲ့တော့မြတ်စွာဘုရားရဲ့အဆုံးအမကိုလိုက်နာခြင်းလို့ပဲအိဗယ်ထွက်တယ်အဲကြောင့်ဦးဇင်းတို့ခုခုကိုသာသနာပြုလို့လက်မထောင်မဲ့ဆိုင်းမုတ်တက်မဲ့ဆိုရင်တော့ပြန်မေးကြရမယ်ငါတို့တွေဘုရားရဲ့အဆုံးအမကိုဘယ်လောက်ထိလိုက်နာနေကြတယ်လဲပေါ့เนาะလူဖြစ်ဖြစ်ဘုန်းကြီးဖြစ်ဖြစ်သာသနာပြုလို့ခေါင်းစဉ်တက်ကြမယ်ဒီနေ့မြန်မာနိုင်ငံမှာဆိုလို့ရှိရင်လေလူပုဂ္ဂိုလ်တွေသာသနာပြုပွဲစိတ်တွေယူကြတယ်တရမဇောတိကတစားတို့ဘာတို့ပေါ့နော်ဘ
ဝဲတစိတ်တွေယူကြတယ်ယူကြတဲ့အခါမှာဦးဇင်းတို့ကိုယ့်ကိုပြန်မေးကြမယ်သာသနာပြုဆိုတဲ့ခေါင်းစဉ်နဲ့လိုက်ဖက်အောင်ကိုဘာတွေလုပ်ထားတယ်လဲနော်ဟိုမြတ်သောအပြင်းတော့မြန်မာနိုင်ငံမှာဦးဇင်းထင်ပါတယ်အစာဦးတွေစောက်တာတို့ဇီးတီတွေတဲတာတို့ကိုပဲသာသနာပြုဝဲတစိတ်တွေပေးတယ်လို့ယူဆတယ်အဲ့တော့ဘုရားရှင်ရဲ့အဆုံးအမကိုလိုက်နာမှုအပိုင်းမှာကြတော့အားနေကြတာပေါ့နောက်လူဖြစ်ဖြစ်ယဟန်ဖြစ်ဖြစ်ဘုရားရှင်ရဲ့အဆုံးအမကိုလိုက်နာနေရင်သာသနာပြုတယ်နောက်တစ်ခုကမိမိကိုယ်တိုင်လိုက်နာပြီးတော့သူများကိုလည်းလိုက်နာနိုင်အောင်ဦးဇင်းတို့ပြောပြပေးတယ်ဆိုရင်သာသနာပြုတာပဲเนาะအဲ့တော့ကိုယ်တိုင်လိုက်နာခြင်းသူများကိုလိုက်နာစေခြင်းအဲ့ဒါသာသနာပြုတာเนาะအဲ့တော့ကောင်းပြီနည်းနည်းလေးဆက်နည်းနည်းလေးချက်ပြောရအောင်เนาะအဲ့တော့သာသနာက3မျိုးရှိတယ်ဦးဇင်းတို့သီလသာသနာသမာဓိသာသနာပညာသာသနာလို့ရှိတယ်တနည်းအားဖြင့်ပြောမယ်ဆိုရင်သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်လို့ရှိတယ်နော်တရားဓမ္မတွေရောယဟန်တော်တွေရောဒါအရေးကြီးတယ်ဒီနေ့ခေတ်ဦးဇင်းတို့ဝိပဿနာတော်တော်လေးခေတ်စားပါမယ်နော်မြန်မာနိုင်ငံမှာရောအနောက်နိုင်ငံတွေမှာရောဝိပဿနာတွေကိုတော်တော်လေးကိုကြည်ကြအထုံးနေကြပါတယ်အဲ့တော့မြတ်စွာဘုရားဟောထားတဲ့တရားတစ်ခုရှိတယ်အံ့ဖွယ်ချစ်ဖြာသာသနာဆိုပြီးတော့ဘုရားကိုယ်တိုင်ဟောထားတာလीမြတ်စွာဘုရားကဒီသမုဒ္ဒရာကြီးထဲမှာအံ့ဩဖွယ်10မျိုးရှိတယ်တဲ့နော်သမုဒ္ဒရာကြီးမှာအံ့ဩစရာ10ခုရှိတယ်အဲ့ဒီမှာတစ်ခုကဘာလဲဆိုတော့သမုဒ္ဒရာရဲ့ရေဟာတဲ့သူကကန်းကိုဆင်းလျင်ဆင်းချင်းမနှက်ဘူးပထမခြေမျက်စိလောက်နှက်မယ်ပြီးတော့ခြေတလုံးလောက်နှက်မယ်ပြီးတော့ဒူးလောက်နှက်မယ်ပြီးတော့ပေါင်လောက်ခါလောက်ယင်လောက်လူတရက်အဆင့်သူကနှက်သွားတယ်ချက်ချင်းဆင်းလိုက်တာနဲ့ဝုန်းဆိုလူရဲ့ပြုတ်သွားတာမျိုးဟုတ်ဒါဥစ္စလို့ဘီးချ်နော်ပင်လယ်ကမ်းခြေတွေရှိတယ်ပင်လယ်ကမ်းခြေတွေမှာဆိုရင်ဒါပိုသိတာတယ်နော်ဖြည်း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 နဲ့နှက်သွားတာအဲ့ဒီလိုပဲတဲ့သာသနာတော်မှာလည်းပဲဒီသီလကျင့်စေ၊သမာဓိကျင့်စေ၊ပညာကျင့်စေတဲ့ခုံကျော်သွားလို့မရဘူး။အစင်းတိုင်းသွားရမယ်တဲ့မြတ်စွာဘုရားက။ပင်လယ်ကမ်းဒီတဖြည်းဖြည်းဖြည်းနဲ့နှက်သွားတယ်လို့သာသနာတော်ရဲ့ကျင့်စဉ်တွေဟာလည်းသီလပြီးမှသမာဓိ၊သမာဓိပြီးမှပညာကျလို့သွားတာတဲ့။နော်။အဲ့မဲ့ယနေ့ခေတ်တော်တော်များများကသီလကိုပယ်နေတာတတိထားမိတယ်။နော်။လူပုဂ္ဂိုလ်တွေလည်းအာသီလမလိုပါဘူး၊ဝိပဿနာကအဓိက။ယဟန်တော်တွေလည်းအာဒီဝိနည်းသီလတွေမလိုပါဘူးနော်ဝိနည်းတွေမလိုပါဘူးနော်ဝိပဿနာကအဓိကလို့ပြောတယ်အဲ့တော့မြတ်စွာဘုရားရဲ့စကားဟာနော်တိတိကျကျဟောတာပြီးတာသီလကျင့်စဉ်တမာတိကျင့်စဉ်ပညာကျင့်စဉ်ဒီကျင့်စဉ်၃ခုဟာကြော်ခွလို့မရဘူးတဲ့မြတ်စွာဘုရားကသမုဒ္ဒရာနဲ့ကိုမြတ်စွာဘုရားကဥပမာပေးထားတာနော်ဘုရင်ပြောတာမဟုတ်ဘူးဘုရားပြောတာသီလကိုပယ်လို့မရအောင်နော်သီလကိုပယ်လို့မရအောင်အဲ့တော့ဒီတော့နည်းနည်းလေးချက်ပြောအောင်မယ်အချို့ကဘာပြောလဲဆိုတော့အားတဲ့မြတ်စွာဘုရားလက်ထက်တုန်းကနော်တဏ္ဍိအမတ်ကြီးဆိုတာရှိတယ်လေလူပုဂ္ဂိုလ်သူကအရက်တွေမူးပြီးတော့သူကယဟန္တာဖြစ်သွားတာအရက်သမားကြီးပဲနော်အရက်သမားကြီးကယဟန္တာဖြစ်သွားတော့အဲ့ဒီမှာပြောကြတယ်ဘာမှလဲသီလအရက်မူးနေတဲ့၅ပါးသီလတော့မလုံးဘူးလို့လို့ယဟန္တာဖြစ်သွားတာလေကြည့်စမ်းအဲ့တော့ဝိပဿနာအဓိကမဟုတ်ဘူးလားလို့မေးကြတယ်နော်ပြုတ်ွက်လေးရှိတယ်ဒါကဥစ္စလို့မြုပ်ွက်ကလေးရှိတယ်เนาะပိဋကတ်စာမြန်မာပြန်နေဖတ်ယုံနဲ့ဒီစာတွေသဘောမပေါက်နိုင်တချို့ကပိဋကတ်မြန်မာပြန်နေဖတ်လိုက်ပြီးတော့ဟောဟောဒီမှာကြည်စံတဏ္ဍိအမှတ်ကြီး၅ပါးသီလမလုံဘူးရက်တွေတောက်ပြီးတော့တရားရသွားတယ်ဝိပဿနာတရားတွေအထုတာရသွားတယ်မဟုတ်ဘူးဘလို့မြုပ်ွက်ရှိတယ်လဲဆိုတဲ့အခါကျတော့ဥစ္စလို့လူသီလနဲ့ယဟန်သီလနည်းနည်းလေး क्वे တယ်လူသီလကဘလို့ဖြစ်တယ်လဲဆိုတဲ့အခါကျတော့လူတွေရဲ့သဘောတရားကဥစ္စလို့ယဟန်တွေလို့မဟုတ်ဘူးယဟန်ဒီမှာကဝိနည်းသီလကျိုးသွားလို့ရှင်အာဘက်ဖြေရတယ်နော်ဥပမာယဟန်ဒီမှာပါရာဇိကရှိတယ်ပါရာဇိကကြာသွားပြီဆိုလို့ရှင်တရားအထုတ်တရားမရနိုင်ဘူးသီလမစင်ကြယ်ဘူးလေသီလမစင်ကြယ်ရင်တမာတိမဖြစ်ဘူးတမာတိမဖြစ်ရင်ဝိပဿနာပညာမဖြစ်ဘူးအဲ့တော့ယဟန်တော်တပါးအနေနဲ့ပါရာဇိကကြောက်ရင်ဘာလို့ရမလဲဖြစ်မှာပဲနော်လူဝိချင်းနဲ့တရားယဟန်ဘဝကြီးနဲ့တရားအထုတ်လို့တရားမရအောင်ဘာတော့သီလမစင်ကြယ်လို့အဲ့တော့ကုစားရမယ်လူထွက်ပေးရမယ်ဒါမှကိုရင်ကြီးဘဝနဲ့နေရမယ်နောက်တစ်ခါဦးဇင်းတို့ယဟန်တော်ဒီမှာတန်ခါတစ်တစ်အာဘက်ဆိုတာရှိတယ်ဒုတိယအာဘက်မျိုးသမီးတွေကိုရာဂစိတ်နဲ့ခိုင်းတာတို့မျိုးသမီးတွေကိုမတော်မလျော်စကားတွေသွားပြောတာတို့ဆိုတော့တန်ခါတစ်တစ်အာဘက်လို့ဆိုတော့အဲ့ဒီတန်ခါတစ်တစ်အာဘက်ဆိုလို့ရှိရင်ဘယ်လိုကုစားရမလဲဆိုတော့ဒီပရိဝတ်မာနဲ့ဆိုတာစောက်တည်ရတယ်ယဟန်တော်ဒီမှာယဟန်အပါး20နဲ့ကုစားရတယ်အဲ့လိုမကုစားရင်သီလမစင်ကြယ်ဘူးတရားမရနိုင်ဘူးနောက်တခါယဟန်တော်ဒီမှာနေတ္တိအာဘက်ဆိုတာရှိတယ်။ဘုန်းကြီးတွေကိုယ်တိုင်ပတ်စံနဲ့ဝယ်ထားတဲ့ပစ္စည်းတွေနော်။
အဲ့ဒါတွေကဥစ္စာနေတိကိလို့ခေါ်တယ်သုံးလို့မရဘူးဟိုဒေသနာကြားတယ်အဘက်ဖြေတယ်ဘလောက်ပဲအဘက်ဖြေဖြေအဲ့ဒီဘုန်းကြီးကိုယ်တိုင်ပတ်စံနဲ့ဝယ်ထားတဲ့ PC ကိုမဆုံးသရွေကာလပတ်လို့နော်ပတ်စံနဲ့ဝယ်ထားတဲ့ PC ကိုမဆုံးသရွေကာလပတ်လို့အဲ့ဒီဘုန်းကြီးလာမစင်ကြဲဘူးအဲ့တော့ကို့မှာရှိတဲ့ပတ်စံတွေကိုလည်းဆုံးရမယ်ပတ်စံနဲ့ဝယ်ထားတဲ့ PC တွေကိုလည်းဆုံးရမယ်အဲ့ဒီခါကျမှအဲ့ဒီဘုန်းကြီးလာစင်ကြဲတယ်နော်နောက်တစ်ခါပါစေအဘက်ဆိုတာရှိတယ်ဒုက္ခအဘက်ဆိုတာရှိတယ်အဲ့ဒီအဘက်တွေကတော့ဒီဒေသနာကြားလို့ရတယ်ဒီထက်မှဒုံလဘဘုဖူတဲ့တရားကြီးတွေပါလိုက်ပေါ့နော်ဒေသနာကြားလို့ရတယ်အဲ့တော့ယဟန်တော်ဒီမှာအဘက်ဖြေတာ၄ခုရှိတယ်နော်လူထွက်ပြီးတော့အဘက်ဖြေတဲ့နီးရယ်တန်ခါအပါး20နဲ့ပရိဝတ်တွေစောက်တည်ပြီးအဘက်ဖြေတဲ့နီးရယ်နောက်ပတ်စံနဲ့ဝယ်ထားတဲ့ပစ္စည်းတွေကိုစွန့်ပြီးတော့အဘက်ဖြေတဲ့နီးရယ်နောက်ဒေသနာကြားပြီးအဘက်ဖြေတဲ့နီးဆိုပြီးတော့အဘက်ဖြေတာ၄နီးရှိတယ်အဲ့ဒီလို၄နီးနဲ့အဘက်ဖြေမှသာယဟန်တော်တွေကသီလစင်ကြယ်ပါတယ်အဲ့ဒါမှတရားထုတ်လို့ရတယ်လူပုဂ္ဂိုလ်တွေမှာကြတော့အဲ့လိုမျိုးမရှိဘူးလူပုဂ္ဂိုလ်တွေမှာကြတော့အဘက်ဖြေတယ်ဆိုတာမရှိဘူးလေလူတွေမှာအဘက်ဖြေတာမရှိဘူးလူတွေမှာသီလကျိုးသွားရင်ဘလို့လောက်အောင်မလဲလို့မေးရင်ပြန်ပြီးတော့စောက်တည်ရတယ်အဲ့တော့ပြန်စောက်တည်ရမယ်ဆိုတော့ဖျားစီမှာစောက်တည်ရမှာလားဘုန်းကြီးစီမှာသွားစောက်တည်ရမှာလားမဟုတ်ဘူးစိတ်ထဲကနေစောက်တည်လိုက်ရင်ရတယ်နော်ဥပမာမနက်ကကိုကမူတာဝါဒပြောမိသွားတယ်မူတာဝါဒပြောမိတော့မူတာဝါဒသီလပြတ်သွားတယ်အဲ့ဒီမှာသိလိုက်တယ်ဟောငါအလိမ်ပြောမိသွားတာပဲဆိုတော့ကိုယ်သီလပြတ်တာကိုသိလိုက်တယ်အဲ့ဒီချိန်မှာချက်ချင်းပဲဟောငါဒါမျိုးငါမပြောတော့ဘူးနော်ဒီလိုလိမ်ညာပြောတဲ့စကားမျိုးငါမပြောတော့ဘူးစိတ်ကနေဆုံးဖြတ်ချက်ချလိုက်တာနဲ့အဲ့ဒီပုဂ္ဂိုလ်ကသီလပြန်စင်ကြယ်သွားတယ်နော်ဒါလူရဲ့သီလနဲ့ဘုန်းကြီးသီလအဲ့မှာကွာသွားတယ်လူကဒီအလုပ်ကိုငါမလုပ်တော့ဘူးလို့ဆုံးဖြတ်လိုက်တာနဲ့သီလစင်ကြယ်သွားတယ်နော်တာတခါလေးတစ်ခုထပ်ပြောအောင်မယ်ခုနကတဏ္ဍတိအမှတ်ရဲ့ပုံစံကအဲ့ဒီပုံစံအဲ့တော့တဏ္ဍတိအမှတ်ကြီးကသူ့အရက်တင်မူးနေတယ်အဲ့တော့သူကခြေတဲ့အမျိုးသမီးနဲ့သူကပျော်ပါးနေတာသူ့အမတန်သဘောကျတဲ့အမျိုးသမီးနဲ့လည်းကခုံတိဆုတ်တိဆိုတိမှုန့်နေတာပေါ့နော်ရုပ်တရက်အဲ့ဒီအမျိုးသမီးကဆုံးသွားတယ်ကိုင်းခုံကြီးနဲ့ဆုံးသွားတယ်ကိုင်းခုံကြီးနဲ့ဆုံးသွားတဲ့အခါကျတော့အဲ့ဒီမှာတဏ္ဍတိအမှတ်ကြီးကသူယူကြုံမရဖြစ်တာပေါ့နော်သူကြိုက်တဲ့အမျိုးသမီးကဆုံးသွားတဲ့အခါကျတော့စိတ်ထဲမှာတော်တော်ခံစားရသွားတယ်အဲ့ဒီမှာမြတ်စွာဘုရားစီကိုတွားပြီးတော့သူတွားပြီးတော့တရားနာတယ်ပေါ့အဲ့တော့မြတ်စွာဘုရားရဲ့တရားဓမ္မတွေကိုနားလိုက်တဲ့အချိန်မှာလူ့ဝိကြောင်းနဲ့ယဟန်နာဖြစ်သွားတယ်ဆိုတော့အဲ့ဒီမှာတော်တော်များပြောကြတယ်လေမမသီလရှိလို့လည်းအရင်မူပြီးတော့သူတရားနာပြီးယဟန်နာဖြစ်သွားတာမဟုတ်ဘူးလားဆိုတော့အဲ့ဒီမှာမြုပ်ခွက်ကဘာလဲဆိုတော့သူကလူပုဂ္ဂိုလ်ဖြစ်တယ်မှန်တယ်သူခုနကသူရက်တော့ပြီးမူးနေတာမှန်တယ်ဒါပေမဲ့ဖျားစီကိုရောက်တဲ့အချိန်မှာသူအရင်မတော့တော့စိတ်ကလည်းတရားနိုင်တယ်ဆုံးမချလိုက်ပြီငါဒီအလုပ်ငါမလုပ်တော့ဘူးเนาะလူတွေအဲ့ဒါမမြင်လိုက်ဘူးလေမြုပ်ကွက်ကိုမမြင်လိုက်ဘူးဖျားစီမှာတရားနာနေရင်းနဲ့ငါသူများတက်ကိုတက်တာငါမလုပ်တော့ဘူးအရက်တော့တာငါမလုပ်တော့ဘူးလို့စိတ်ကဆုံးမချလိုက်တာနဲ့အဲ့ဒီတဏ္ဍတိအမှတ်ကြီးဟာငါးပါးသီလလုံတဲ့ပုဂ္ဂိုလ်ဖြစ်သွားပြီအဲကြောင့်တရားနာနေရင်းနဲ့သူတရားထုတ်လိုက်တာယဟန်နာဖြစ်သွားတာအဲ့ဒါပဲမြုပ်ကွက်ကเนาะအဲ့တော့သူမလုပ်တော့ပါဘူးလို့စိတ်ကဆုံးမချလိုက်တာနဲ့သူကအဘဒီလာလုံသွားတာပဲပို့ပြီးတော့ထင်ရှားတဲ့တာတကလေးတစ်ခုထပ်ပြောမယ်ဆိုလို့ရှိရင်တရဏာနိဆိုတဲ့တကတယောက်ရှိတယ်အဲ့ဒီတရဏာနိဆိုတဲ့တကကြီးကသူကဘုရားတရားတန်ခါကိုတော့သူကြည်ညိုတယ်ဘုဒ္ဓဘာသာဝင်ပဲဒါပေမဲ့သူကအယက်အယန်းတောက်တာအဲ့ဒီတကကြီးကအမွှေးကျင်ကလည်းသူ့ကိုအယက်သမားလို့ပဲသိထားကြတယ်တနေ့အဲ့ဒီလူကြီးကတေးသွားတယ်အဲ့ဒီတရဏာနိဆိုတဲ့တကကြီးကတေးသွားတယ်တေသွားတော့လူအလုံးကစိတ်ဝင်စားတယ်ဒီငမူးဒီရတမာကြီးတေးရင်ဘယ်ရောက်မလဲစိတ်ဝင်စားကြတယ်ဖះကိုတွားမိတယ်သစ္စာဗျာတဲ့ဒီတရဏာနိဆိုတဲ့ဒကာကြီးကတေသွားပြီဗျာသူဘယ်ရောက်သွားလဲသစ္စာဗျာလည်းပြောတယ်သူနှစ်ပြောက်သွားပြီဗျာဒီတရဏာနိဆိုတဲ့ဒကာကြီးကနှစ်ပြောက်သွားပြီဆိုတော့ဒုတိယမဖြစ်နိုင်တာဟာသစ္စာဗျာမဖြစ်နိုင်ဘူးဒါတော့အရက်တွေတောက်နေတဲ့လူကြီးကနှစ်ပြောက်တယ်ဆိုဖြစ်ပါမလားဗျာရှင်းပြတယ်အေးမင်းတို့ကသူအရက်တော့တာပဲမြင်တာဟုတ်တယ်သူအရက်ကိုမတောက်တော့ဘူးလို့ဆုံးဖြတ်ချလိုက်တာကိုမင်းတို့မသိလိုက်ဘူးလေသူတေဂာနေကြတော့သူကဆုံးမချက်ချလိုက်တယ်ဒီရက်ကိုငါမတော့တော့ပါဘူးလို့သူကဆုံးမချက်ချပြီးတော့ငါးပါးသီလကိုသူကထိမ့်သွားတာဟောအဲကြောင့်ဦးဇင်းတို့လူမာသီလလုံဖို့ဆိုတာကဘယ်တယ်စိတ်ကမလုံတော့ပါဘူးလို့ဆုံးမချက်ချလိုက်လို့ရှိရင်သီလလုံသွားတယ်ဘုန်းကြီးမှာကြတော့အဲ့လိုမကြအောင်ဘုန်းကြီးကြတော့သူဘုန်းတော်ပေးတဲ့နီလန်ဥပဒေအတိုင်းကုစားမှသာသီလစင်ကြယ်တယ်ဒါကြောင့်ဦးဇင်းကပြောတယ်ဦးဇင်းတို့ဝီနီဆွန်းနေပွဲတွေမှာယဟန်နေချင်းချင်းဆွန်းနေတဲ့ခါမှာပြောတယ်တချို့ကဘာပြောသလဲဆိုတော့ဒီဝိထုတွေထောက်တယ်ဟုတ်ဒီမှာကြည့်ဟိုတဏ္ဍတိအမှတ်ကြီးငါဘာအရက်တော့ပြီးတော့တရားရတယ်နောက်ရှိသေးတယ်ဟိုမုတ်ဆိုးကြီးတယောက်ရှိသေးတယ်နော်မုတ်ဆိုးကြီးလည်းသောတာပန်ဖြစ်သွားတယ်ရှိတယ်နောက်တခါဟိုတန်ငါသေးတယောက်အရိယာလို့ခေါ်တဲ့တန်ငါသေးလည်းပဲ
ငါများနေနေဘုရားတရားနာပြီးရဟန္တာတရားရဖောက်တာပဲဖြစ်သွားတယ်အဲ့တော့သူတို့ကအဲ့ဒါကိုထောက်ပြီးတော့တိလမလိုဘူးလို့ပြောကြတယ်ဥစဉ်ကပြောတယ်ဘုရားဟောပိဋကတ်သုံးပုံကိုပြန်ကြည့်လိုက်ပါလို့အဲ့လိုတိလတွေပြတ်ပြီးတရားရသွားတဲ့ရဟန္တာဘာမှမရှိဘူးလူပုဂ္ဂိုလ်ပဲရှိတာနော်လူပုဂ္ဂိုလ်တွေကဘုရားနဲ့မတွေ့ခင်မှာတိလပြတ်တယ်မှန်တယ်ဘုရားနဲ့တွေ့တဲ့အချိန်မှာသူတို့ကစိတ်ထဲမှာစောက်ထီလိုက်ပြီးသားနော်ဘုရားနဲ့တွေ့တဲ့အချိန်မှာဒီလူကငါသူတို့ရတဲ့ကိုတတ်တဲ့လို့ငါမလုပ်တော့ဘူးအရက်တော့လည်းငါမလုပ်တော့ဘူးလို့စိတ်ကဆုံးမချက်ချလိုက်တာနဲ့လူငါတိလဆင်ကျင်သွားတယ်အဲ့တော့အဲကြောင့်တိလတွေပြတ်ပြီးတော့တရားရသွားတဲ့ဘုန်းကြီးသာသနာသမိုင်းအထက်မှာဘာမှမရှိဘူးသိပါဦးပြောချင်တာကမြတ်စွာဘုရားကိုယ်တိုင်ကပြောထားပြီးသားတိလကျင့်စဉ်မပါဘဲနဲ့တမာဓိဆိုတာမဖြစ်နိုင်ဘူးတမာဓိမဖြစ်ဘဲနဲ့ပညာဆိုတာမဖြစ်နိုင်ဘူးပြည့်ဆိုလိုတာကဥစဉ်လို့ယနေ့ခေတ်သာသနာပြုသာသနာပြုလို့ပြောနေပြီးတော့တိလကိုပဲနေကြမယ်ဆိုလို့ရှိရင်သာသနာပြုကမရောက်ဘူးဆိုတာကိုပြောချင်တာနော်တိလကိုပဲနေကြမယ်ဆိုရင်လူပုဂ္ဂိုလ်ပဲဖြစ်ဖြစ်ယဟန်ပုဂ္ဂိုလ်ပဲဖြစ်ဖြစ်တိလမလိုပါဘူးလို့ပြောရင်ဘုရားရဲ့စကားကိုဒါကန့်လိုက်တိုက်တာပဲ။ဘာဖြစ်လို့လဲဘုရားရှင်ကတိတိကျကျဟောတာပြီလား။သမုဒ္ဒရာကြီးသည်တဖြည်းဖြည်းတဖြည်းဖြည်းနဲ့နှက်သွားတယ်လို့ပြည့်။သာသနာတော်ရဲ့ကျင့်စဉ်ဟာလည်းတဖြည်းဖြည်းတဖြည်းနဲ့နှက်ဆိုင်သွားတယ်။တိလပြီးမှသမာဓိလာမယ်။သမာဓိပြီးမှပညာလာမယ်လို့ဘုရားရဲ့နှုတ်ကကိုဟောတာပြီလား။ဒါကြောင့်တိလကိုမလိုပါဘူးလို့ပယ်ရင်ဘုရားကိုပုတ်ခတ်တာနဲ့အတူတူပဲ။နော်ဘုရားကိုစော်ကားတာနဲ့တူတူပဲ။အကြောင်းသီလမလိုဘူးလို့ဥစဉ်လို့ဂါရကမတွေပြောမိကြစီနေ။နော်သီလလိုအပ်ပါပဲ။အဲ့တော့သီလအရေးကြီးပုံလေးကိုနောက်ထပ်ဆက်ပြောကြရအောင်နော်။ဘာတော့သာသနာဘလို့ပြုမလဲဆိုတဲ့ခေါင်းစဉ်နဲ့ဒီနေ့ဥစဉ်ဟောပြောနေတာဖြစ်တဲ့အတွက်ကြောင့်ဂါရကမတွေသီလနဲ့ပတ်သက်ပြီးအရေးကြီးပုံလေးနဲ့ဆက်ပြောရအောင်။ဒုတိယတန်ခါရဏပြင်တဲ့သမိုင်းကြောင်းလေးနဲ့ပြောကြရအောင်နော်။သာသနာမှာဥစဉ်လို့အချို့လဲမေးတယ်။ရှင်ဘုရားတပည့်တို့လူပုဂ္ဂိုလ်တွေကရောယဟန်ဝိနည်းကိုသိဖို့လိုသလားလို့မေးကြတယ်နော်လူပုဂ္ဂိုလ်တွေယဟန်ဝိနည်းသိဖို့လိုသလားဆိုတော့ဥစဉ်ဝိနည်းဆွေးနွေးပွဲတွေဝိနည်းအမိဖြေတွေမှာလည်းခဏခဏပြောပါတယ်ယဟန်တော်တွေကလို့ဥပါကူတပါးတည်းယက်တီလို့ရတဲ့အမျိုးမဟုတ်ဘူးနော်တက္ကရာကမတွေရဲ့ PC 4ပါးကိုပြီးနေရတာဖြစ်တယ်နော်ဥပဒေသင်ခန်းဆိုလည်းတက္ကရာမတွေလူ့မှာကျောင်းဆိုလည်းတက္ကရာမတွေစောက်ပေးမှာစွန်းဆိုလည်းတက္ကရာမတွေကတ်မှာနော်စင်ကျမ်းမာရေးမကောင်းလို့စိတ်ကုမဲ့ဆိုလည်းတက္ကရာမတွေကုပေးမှာဆိုတော့သင်္ကန်းဆုံးကြောင်းစေဒီ PC 4ပါအားလုံးတည်တက္ကရာကမတွေနဲ့ဆက်ဆက်နေနော်အဲ့တော့တက္ကရာကမတွေနဲ့ဆက်ဆက်နေတာဆိုတော့ဒီသင်္ကန်းဆုံးကြောင်းစေ PC 4ပါတည်တက္ကရာကမတွေကုညီမပါဘဲနဲ့လုံးဝမရအောင်ပြီးတော့ဒီတော့ရော့အင်းအရှင်မရရဲ့ဆိုပြီးတော့သင်္ကန်းကြောင်းစေ PC 4ပါကတ်လို့မရအောင်လုလို့မရအောင်လေအက်ဆက်တက်နီးရှိတယ်မက်ဆက်တက်နီးရှိတယ်ဆုံးမှလည်းအက်ဆက်တက်ဆုံးရှိတယ်မက်ဆက်တက်ဆုံးရှိတယ်နော်အဲ့တော့သင်္ကန်းမှလည်းအက်ဆက်တက်သင်္ကန်းရှိတယ်မက်ဆက်တက်သင်္ကန်းရှိတယ်ပြီးတော့တရားဒဂမတွေကမတည်ဘူးဆိုရင်ဘယ်လိုလုပ်မလဲဥပမာတစ်ခုပြောကြည့်အောင်လူတွေတိဖို့လို့မလို့ပြောကြည့်အောင်နော်ဒီနေ့မြန်မာနိုင်ငံမှာဆိုလို့ရှိရင်ကထိန်တွေခင်းကြတယ်တရားဒဂမတွေနော်ကထိန်ခင်းကြတယ်အဲ့တော့ကထိန်တကာကထိန်လူရှင်ခန်းပြီးတော့တန်ဃာတော်များကိုကထိန်သင်္ကန်းကတ်တယ်အဲ့တော့သင်္ကန်းကိုဆိုင်ကဝယ်ပြီးတော့ဘုန်းကြီးတွေကိုကတ်တဲ့အခါမှာဘုန်းကြီးတွေကတွေ့ကြရသင်္ကန်းနဲ့ကထိန်ခင်းလို့မရအောင်နော်တွေ့ကြရသင်္ကန်းနဲ့ကထိန်ခင်းလို့မရအောင်ကထိန်ခင်းမဲ့သင်္ကန်းဒီဥစလို့ဓာခွဲဓာပြတ်ဖြစ်ရတယ်နော်ကတိခင်းတဲ့သင်္ကန်းဒီဓာခွက်တပြတ်ဖြစ်ရတယ်။ကဲအဲ့တော့စဉ်းစားကြည့်ဒကာဒကာမတွေအဲ့ဒါနားမလဲတော့တွေ့ကြရသင်္ကန်းကိုဆိုင်ကဝယ်။ဒီဖုန်းကြီးကိုကက်ဖုန်းကြီးကကဲအဲ့သင်္ကန်းနဲ့ကတိခင်းအထင်မမြောက်ဘူး။နော်ဒကာဒကာမတွေမှာတော့ဟိုသင်္ကန်းအလှူတော့မြောက်သွားပြီမဲ့ဖုန်းကြီးတွေမှာကတိမမြောက်ဘူး။ကဲကြည့်ဒကာဒကာမတွေဝင်းနီးမသိတော့ဖုန်းကြီးတွေကတိခင်းလို့မရတဲ့အနေအထားဖြစ်သွားတယ်။နော်ကတိခင်းလို့မရတဲ့အနေအထားဖြစ်သွားတယ်။အဲ့တော့ဝင်းနီးချုပ်သင်္ကန်းဖြစ်မှသာဖုန်းကြီးတွေကကတိခင်းလို့ရတယ်။အဲ့တော့ဒကာဒကာမတွေကအလိုက်တတိနော်ဝင်းနီးချုပ်သင်္ကန်းကိုဆိုင်ကအော်ဒါမှာပြီးတော့ကထိန်အနေနဲ့ကတ်လိုက်မယ်ဆိုလို့ရှိရင်ကဲတန်ဃာတွေဘယ်လောက်ချမ်းသာသွားသလဲနော်အဲဒါကြောင့်လူတွေဝင်းနီးသီးတော့ကဲတန်ဃာတွေအဲ့အစတဲ့နဲ့ကထိန်ခင်းလို့ရသွားတယ်နော်ကဲနောက်တစ်ခါဥစဉ်လို့ကြည့်အောင်ဒါသင်္ကန်းကိစ္စလေးပြောတာလေဆုံးကိစ္စပြောရအောင်လူတွေဝင်းနီးသီးဖို့လိုမလို့ဆိုတာလေနော်ကဲဒကာဓမ္မတွေခွန်ကြီးတွေကိုဆုံးကတ်မယ်နော်အရှင်မြတ်ကိုယ့်ဘာကိုခူးစားသွားလို့ပြောလို့လည်းမရအောင်ရော့အင်းဆိုပြီးတော့လည်းထိုးကတ်လိုက်လို့လည်းမရအောင်နော်ဘယ်လိုကတ်ရမှာလဲဆိုတော့ကတ်တဲ့ပုံကိုယ်နဲ့အကက်ခံတဲ့ပုဂ္ဂိုလ်ဒီအဝရန်အဝေးရနေကတ်လို့မရအောင်နော်ကတ်တဲ့ပုဂ္ဂိုလ်နဲ့အကက်ခံတဲ့ဘုန်းကြီးရဲ့ဈာမှာတဒေါင်းတထွာပဲချားရမယ်နော်ကတ်တဲ့ဒကာဒကာမနဲ့ဘုန်းကြီးနဲ့ဒီဈာထဲမှာတဒေါင်းနဲ့တထွာပဲချားပေးရအောင်အဲ့ချက်ပိုးဝေးမယ်ကတ်လို့ရှိရင်ကတ်ရမရောက်ဘူးကတ်ပြတ်တယ်အဲ့ဆိုရင်အဲ့ဒီဆုံးကိုဘုန်းကြီးကစားလို့ရှိရင်ဘုန်းကြီးမှာအာဘက်တင်သွားတယ်ဒါဆုံးကိစ္စဟာဒကာဒကာမတွေနဲ့ပတ်သက်နေတော့ဝိနည်းကဒကာဒကာမတွေသိဖို့လိုတဲ့အချက်လေးတစ်ချက်ထပ်ပြောပြတာနော်အဲ့တော့ဒကာဓမ္မတွေကဘုန်းကြီးရဲ့တောင်းတထွာအတွင်းတောင်းတထွာအတွင်းထဲကိုဝင်ရောက်ပြီးတော့ဆုံးကိုကတ်မှာအကန့်ရောက်တယ်ပေါ့ဒါနမူနာလေးပြောပြတာလူတွေဝင်နေသိဖို့လိုသလားဆိုတော့ကဲဆုံးကတ်တာမှလည်းလူတွေဝင်နေသိဖို့
ဟိုသွားပြန်တယ်နော်ခုနကကိုသိန်းပြောတယ်နော်ဟိုသင်္ကန်းမှာလည်းပဲလူတွေဝင်းနေသိဖို့လို့ခုနကဆုံးမှာလည်းလူတွေဝင်းနေသိဖို့လို့ကဲတောင်းကဲကဲတောင်းကိစ္စပြောရအောင်တောင်းမှာလည်းလူတွေဝင်းနေသိဖို့လို့တောင်းမှာဘလို့လူတွေဝင်းနေသိဖို့လို့လဲဆိုတော့ဥစဉ်တော့ចောင်းတွေလူတဲ့အခါမှာအချို့တရားဓမ္မတွေကပုဂ္ဂလိကပုဂ္ဂလိကចောင်းဆိုပြီးတော့လူကြတယ်အချို့တရားဓမ္မတွေကတန်ခိကចောင်းဆိုပြီးတော့လူကြတယ်နော်တောင်းနှမျိုးလူကြတယ်ပေါ့အဲ့တော့တန်ခိကចောင်းလူလို့ရှိလို့ရှိရင်ဥစဉ်တော့တန်ခိကចောင်းကဥစဉ်တော့ဘာလို့ဖြစ်လဲဆိုတဲ့အခါကျတော့ရဟန်းတော်တွေမှာတန်ခိကចောင်းဆိုလို့ရှိရင်အမတန်အလေးနဲ့ထားပြီးသုံးရတယ်ကိုးចောင်းတန်ခိကចောင်းရစ်ပတ်သွားသလားနော်ကိုယ့်ရဲ့ခန္ဓာကိုယ်ကရွှေတွေဒီတဲတွေပြေးသွားလို့ရှိရင်အဖြစ်ကြီးတယ်တိုင်းကအကြောင်းကအဲ့ဒီခါကျတော့တန်ဃာတော်တွေအဖြစ်မကြီးအောင်ဆိုပြီးတော့ရေသက်ချတဲ့အခါမှာလှူတဲ့အခါမှာနော်အရှင်ဘုရားတို့ဒီကျောင်းဆောင်ကိုနော်အရှင်ဘုရားတို့ချမ်းသာတယ်လို့သုံးဆွဲပါနော်မိမိရဲ့ခန္ဓာကိုယ်နဲ့ထိတွေ့ပြီးသုံးဆွဲနိုင်ပါတယ်ဆိုပြီးတော့၆ထားရတယ်အဲ့လိုဆိုလို့ရှိရင်တို့တန်ဃာတော်တွေကမတော်တဆကိုယ့်ရဲ့ခန္ဓာကိုယ်ကရွှေးတွေပြေးသွားခဲ့ရင်တော့အဖြစ်မရှိတော့ဘူးနော်ဒါဒါလူတွေကနားလဲလဲလို့ရှိရင်တန်ဃာတော်တွေမှာဝီနည်းပြစ်လွတ်သွားတာပြောပြတာကျောင်းနဲ့ပတ်သက်ပြီးနောက်ရှိသေးတယ်တောင်းဆောက်တဲ့ခါကျလို့ရှိရင်သူတို့စားစရာတွေဘာတွေထားမယ်ဆိုလို့ရှိရင်ကပ္ပယကုတိဆိုတာလောက်ရတယ်ရေသက်ချတဲ့ခါကျလို့ရှိရင်ဒီတောင်းဆောင်ကိုကပ္ပယကုတိလုပ်ဖို့ရန်အတွက်လူပါတယ်ဘုရားလို့၆ထားရတယ်အဲ့ခါကျမှအဲ့ဒီကျောင်းမှာစားစရာထားလို့ရဘုန်းကြီးအဲ့ဒီကျောင်းမှာစားစရာထားလို့မရအောင်စားစရာထားလို့ရှိရင်အပြစ်ကြီးသွားတယ်နော်လူတွေမသိဘူးဒါကြတော့မသိဘူးဘုန်းကြီးကျောင်းမှန်ရင်စားစရာထားလို့ရတယ်ရှင်စားစရာထားလို့ရတဲ့ကျောင်းရှိတယ်စားစရာထားလို့မရတဲ့ကျောင်းရှိတယ်နော်အဲ့တော့ဦးဇင်းတို့ကျောင်းဆောင်ရင်လည်းကဲလူတွေဝင်နေသိရတယ်ပေါ့နော်လူတွေကအဲ့လို၆ပါတယ်ဒီကျောင်းဆောင်ကိုကပ္ပယကုတိလုပ်ဖို့ရန်အတွက်လူပါတယ်ဗျာလို့၆ပြီးလူရတယ်အဲ့လို့ဆိုရင်အဲ့ဒီကျောင်းမှာစားစရာတွေထားလို့ရသွားတယ်ကဲဒါကျောင်းကိစ္စဒီနောက်တစ်ခါဆေးကိစ္စနော်ဆေးဆိုလို့ရှိရင်လည်းဦးဇင်းတို့ရဟန်းတော်ဒီမှာအဆက်တဲ့ဆေးရှိတယ်မအဆက်တဲ့ဆေးရှိတယ်နော်ရဟန်းတော်ဒီမှာဦးဇင်းတို့ဘာတွေမအပ်ဘူးလဲဆိုလို့ရှိရင်အသားကြီး10မျိုးဆိုတာတရားဓမ္မတွေဝင်နေလေလာဝင်သိလိမ့်မယ်လူသားလုံးဝမအပ်ဘူးနော်ခွေးမအပ်ဘူးမြင်းသားမအပ်ဘူးဆင်သားမအပ်ဘူးနော်ကြားမအပ်ဘူးနောက်တစ်မအပ်ဘူးနော်လူခွေးမြင်းဆင်တစ်ကြားလင်ချင်းတစ်ဝန်အောင်ငွေနောက်ဝန်တို့အောင်းတို့ငွေတို့မအပ်ဘူးဆိုတော့ဆေးထဲမှာအဲ့ဒီအကောင်တွေရဲ့အသားသို့မဟုတ်တွေးသို့မဟုတ်အရေတစ်ခုခုပါခဲ့လို့ရှိအဲ့ဒီဆေးမအပ်ဘူးနော်တချို့မြန်မာနိုင်ငံမှာတချို့တိုင်းဆေးတွေဆိုလို့ရှိရင်ဝန်သေးချင်နဲ့လုတ်တဲ့ဆေးတို့เนาะငွေစပကြီးငွေရဲ့သဲချင်နဲ့ပေါ်တဲ့ဆေးတို့ဘာလို့မြန်မာနိုင်ငံမှာရှိတယ်လေမြန်မာနိုင်ငံလို့ဘာလို့ဆိုရင်မြန်မာတိုင်းဆေးတွေမှာဆိုလို့ရှိရင်ရှိတယ်ဆိုတော့အဲ့လိုမျိုးလူရဲ့သွေးတို့ခုနကငွေရဲ့သဲချင်တို့เนาะဝန်သဲချင်တို့အဲ့လိုမျိုးတွေနဲ့ပေါ်ဆက်ထားတဲ့ဆေးဆိုရင်ရဟန်းတော်တွေမသုံးကောင်းဘူးမအဆက်ဘူးတိတိမတိတိရဟန်းတော်တွေမှာအဘက်တဲ့เนาะမတိဘဲနဲ့သုံးရင်လည်းရဟန်းတွေမှာအဘက်တဲ့တာရှိတယ်ဆိုတော့လူတွေကအဲ့တော့သိရတယ်တခါတော့ကဥစဉ်တို့ဒီဒွါရဆရာတော်ကြီးပေါ့နော်ဒွါရခိုင်းကိုစတီထောင်ခဲ့တဲ့ဥပ္ပိုလ်ဆရာတော်ကြီးလို့ခေါ်ပါတယ်အဲ့ဒီဒွါရဆရာတော်ကြီးမှာကျဲမာရေးမကောင်းတော့အဲ့မှာတိုင်းဆေးစီရာကဟိုဇပကြီးတဲချိန်နဲ့ခုမှပြောင်းမယ်လို့ပြောတယ်အဲ့တော့ဆေးစီရာကဝီနည်းနည်းနည်းနားလေတော့ဆရာတော်ကြီးကိုအတိမပေးနဲ့ဆရာတော်ကြီးကသုံးမှာမဟုတ်ပြောတယ်အဲ့တော့ကပ္ပိယကဆရာတော်ကြီးနားမှာကပ္ပိယသာလုံနေတာသူကဟိုအဲ့လောက်ထိမကြွန့်ကျင်အဲ့နဲ့ဆရာဝန်ကတရားမာလိုက်တယ်ဆရာတော်ကြီးမသိစင်နဲ့နော်ဒီအဲ့တော့ကပ္ပိယကဒါရတယ်ရတယ်ပေါ့အဲ့နဲ့ညကြတော့ကပ္ပိယကြီးကငွေသွားဖန်တယ်စပယ်ကြီးငွေသွားဖန်ဖန်တော့ဓမီတွေဘာတွေထိုးနေတဲ့ခါကျတော့ဆရာတော်ကြီးကမြင်တယ်ကပ္ပိယကြီးဘာတွေလုပ်နေတာတော့တပည့်တော်ဆရာတော်တဲ့စေးဖို့ပြီးတော့အကောင်လိုက်ချာနေတာဗျာကပ္ပိယကြီးကစကားထထွက်သွားတယ်အကောင်လိုက်ချာနေတာဗျာဆိုတော့အဲ့တော့ဆရာတော်ကြီးကမသင်္ကာဖြစ်ပေါ့နေသမ်းမောင်နေသမ်းမောင်မင်းဘာအကောင်ချာနေတာလဲအားတပည့်တော်မပြောဘူးကပ္ပိယဟာမဆရာတော်မသိရှင်သမားနဲ့ဖရားပေါ့ကပ္ပိယစကားလွှဲတယ်မရတော့ဆရာတော်ကြီးကဝင်းလေးရမ်းထိုတဲ့အခါကျတော့မေးပြီကပ္ပိယမမှန်ပြောမမှန်ပြောဆိုတော့ကပ္ပိယကမလင်ရဲတော့ဘူးမှန်ပါဗျာဆေးဆရာကြီးကပြောတယ်စပယ်ကြီးသဲရှည်နဲ့ဆရာတော်ယောဂါကိုပူရမယ်လို့ပြောလို့တပည့်တော်ငွေသွားဖမ်းမလို့ဗျာဆရာတော်ကြီးကမလုံနဲ့ဒါမအပ်ဆက်ဘူးနော်ပရဘသက်ကိုတတ်တာဟာလည်းမအပ်ဆက်ဘူးစပယ်ကြီးသဲရှည်လည်းသူဖုန်းကြီးနေတယ်မအပ်ဆက်မလုပ်ပါနဲ့လို့ဆရာတော်ကြီးကတားတာနေဆိုလိုတာကကဲစဉ်းစားကြည့်တယ်သင်္ကန်းကောဆေးကောကြောင်းကောနော်စွမ်းကောအားလုံးဟာလူတွေနဲ့ပတ်သက်နေတယ်အတ္တမအတ္တဆိုတာလူတွေစီမံပေးမှဥစဉ်လို့အရှင်ပြေအဲ့တော့လူတွေကအဆအောင်စီမံပေးရင်ဘုန်းကြီးတွေမှာအဘက်မသိအောင်လူတွေကမအဆအောင်စီမံရင်ဘုန်းကြီးတွေမှာအဘက်တက်
เนาะถ้าจะเอาสิโลดูดิวินิติบ่โหลดล่ะโหลไม่ยินกูดิวินิติโหลดบ่ได้ถ้าจะศาสนาบ่โหลปิ้มมะแลโหลไม่ยินสิโลตีละศาสนาก็สะปิ้มปิ้มมาเนาะตีละศาสนาก็สะปิ้มมาอะแล้วตีละไม่ใช่ไปไหนอุตตยาฉายพุ่งนี่เตยาไม่ย่านไหนบ่าวเนาะลูบกลูบกว่าတော့คนน่ะก็ลွယ်เลยเนาะတရားထိုင်ကနေမှာစိတ်ထဲမှာ၅ပါးသီလကိုခံယူဆက်တည်လိုက်လို့ရှိရင်လူတွေကတော့၅ပါးသီလလုံသွားတယ်။ဘုန်းကြီးမှာကျတော့အဲ့လိုသီလစင်ကြအောင်အဲ့လိုလုပ်လို့မရအောင်။တရားထိုင်ကနေကြမှာငါသီလတွေကိုစောက်တည်ပါလေဆိုလို့မရအောင်။လူမာကစိတ်ထဲကစောက်တည်လို့ရတယ်။ဘုန်းကြီးကစိတ်ထဲကစောက်တည်လို့မရအောင်။တချို့ခြိသေးတယ်ဟိုနားလည်မှုလွဲနေတာဘုန်းကြီးထဲမှာလည်းပါတယ်လူလည်းပါတယ်။ဘာနားလဲဆိုတော့တိတ်ခါထက်ရင်သီလစင်ကြတဲ့ခြင်းနေတာလေ။တချို့တိတ်ခါတွေခဏခဏထက်တယ်ဟုတ်တိတ်ခါထက်လို့ရှိရင်သီလစင်ကြယ်တဲ့ခြင်းနေလားမဟုတ်ဘူးเนาะတိတ်ခါထက်တိုင်းသီလစင်ကြယ်တာမဟုတ်ခုနကဥသိန်းပြောပြီးပြီကုစားနီး၄နီးနဲ့ကုစားမှသာယဟန်ဆိုတာကသီလစင်ကြယ်တာเนาะဒီတိုင်းတိတ်ခါထက်အောင်လည်းသီလမစင်ကြယ်ဘူးတိတ်ဥပမာပြောပြမယ်လေခုနကယဟန်တပန်းဒီပါရာဇိကကြသွားတယ်ပေါ့ဟောသူများသက်ကိုသူများသက်ဆိုတာကလူတစ်ယောက်ကိုတက်ဖို့เนาะမကိုဝင်ကြစေးနေပါလေယဟန်နေမပေးကောင်းဘူးဒါအရေးကြီးတယ်ဒါတရားဓမ္မတွေဘက်ကလည်းသိတင်မယ်ဘုန်းကြီးစီမှသွားပြီးတော့ကိုဝင်ကြစေးမတောင်းရအောင်။ဘုန်းကြီးတွေကိုကိုဝင်ကြစေးနီးလန်းလည်းမပေးခိုင်းရအောင်။အဲ့တော့ကိုဝင်ကြစေးပေးရင်ကိုဝင်ကြစေးတဲ့နီးလန်းကိုပေးရင်အဲ့ဒီဘုန်းကြီးကပါရာဇိကကြတယ်။အဲ့ဆိုရင်အဲ့ဒီပါရာဇိကကြတော့တဲ့ဘုန်းကြီးကိုတိတ်ခါထက်မယ်ဆိုရင်အဲ့ဒီဘုန်းကြီးရဟန်းမဖြစ်နိုင်ဘူး။တိတ်တော့တိတ်ခါထက်မဖျားရှင်ကိုရနိုင်ကမ္မဝါစာလာဖက်တော်မှာရဟန်းမဖြစ်တော့ဘူး။နော်။ရဟန္တာရှင်သူမြတ်တွေကိုရနိုင်ကမ္မဝါစာဖက်တော်ရဟန်းမဖြစ်တော့ဘူး။အဲ့တော့ပါရာဇိကကြနေတဲ့ရဟန်းတစ်ပါးကိုတိတ်တော့တိတ်ထက်တိတ်တော့ကမ္မဝါစာဖက်ရဟန်းပြန်မဖြစ်နိုင်တော့ဘူး။ဒီနေ့ခက်ကအဲ့တော့တိတ်ခါထက်တဲ့အကြောင်းကိုနားလည်မှုလင်းနေကြတာပေါ့နော်အဲ့တော့တိတ်ခါထက်တယ်ဆိုတာကပြောပြနည်းနည်းပြောပြအောင်တိတ်ခါထက်တယ်ဆိုတာကအရင်တုန်းကယဟန်မဖြစ်ခဲ့ဘူးလို့တန်တရားရှိတဲ့ပုဂ္ဂိုလ်မှသာတိတ်ခါထက်ရတာနော်အရင်တုန်းကငါတို့ယဟန်ခံခဲ့တုန်းကငါတို့ကမ္မဝါစာဖတ်တုန်းကပီလားမပီဘူးလားနောက်ငါတို့ယဟန်ခံခဲ့တဲ့တိမ်ကရောအောင်လားမအောင်ဘူးလားနော်နောက်ငါတို့ယဟန်ခံတော့ကပါခဲ့တဲ့ယဟန်တော်တွေကရောယဟန်ဆက်လာမစစ်ဘူးလားအဲ့ဒါတန်တရားဖြစ်တာဘာလို့ယဟန်ခံတဲ့အခါမှာတိမ်ကလည်းစစ်မှန်တဲ့တိမ်ဖြစ်ရမယ်တမ္မဝါသာဖတ်တဲ့အခါမှာလည်းထန်ကတိုင်းပီရမယ်နောက်ယဟန်စစ်စစ်ကလည်းအ ਨੇ ဆုံးမြန်မာနိုင်ငံဆိုရင်တော့၅ပါးရှိရမယ်အိန္ဒိယဗုဒ္ဓဂယာမှာဆိုတော့ယဟန်ခံလို့ရှိရင်10ပါးရှိရမယ်နော်အဲ့တော့အဲ့ဒီလိုယဟန်စစ်စစ်၅ပါးပါရမယ်တိမ်ကလည်းစစ်မှန်တဲ့တိမ်ဖြစ်ရမယ်နောက်ကမ္မဝါသာကလည်းထန်ကတိုင်းပီရမယ်အဲ့ဒီလိုမျိုးအချက်လက်တွေနဲ့ပြည်မှာရဟန်းဖြစ်တာဒီတော့တချို့စာရိပါရင်တက်လာတဲ့ခါကျတော့တန်တရားဖြစ်တယ်အေးတို့ရွာမှာရဟန်းခံတော့ကတို့ကမ္မဝါဒဖတ်တဲ့ဘုန်းကြီးကထန်ကတိုင်းမပြီးနောက်ရဟန်းခံတော့ရဟန်းတော်တွေကလည်းစိတ်မချရဘူးတို့ကပါရာဇိကကြနေလားမသိဘူးနောက်တစ်ခါငါတို့ရဟန်းခံတဲ့တိမ်ကရောစိတ်ချရလားဆိုအဲ့လိုတိမ်တွေကိုတန်တရားဖြစ်တယ်ကမ္မဝါဒဖတ်တာကိုတန်တရားဖြစ်တယ်ဆိုလို့ရှိရင်ဒါရဟန်းတန်ခံတာတိတ်ခါထက်တာအဲ့ဒါအကျိုးရှိတယ်နော်အဲ့လိုမိမိရဟန်းဖြစ်လားမဖြစ်လားတန်တရားဖြစ်တဲ့ပုဂ္ဂိုလ်တွေအတွက်တိတ်ခါထက်တာယဟန်ခန္ဓာကအကျိုးရှိတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့တိတ်ခါတွေထက်နေတာကအကျိုးမရှိပါဘူးနော်တိတ်ခါထက်တာအကျိုးမရှိပါဘူးဒီနေ့တချို့တိတ်ခါအကျင့်တရားအကျင့်၂00အကျင့်1000ထက်နေကြတာရှိတယ်အကျိုးမရှိပါဘူးနော်အဲ့တော့တိတ်ခါထက်တာရည်ရွယ်ချက်ကယဟန်ဖြစ်မဖြစ်ကိုတန်တရားရှိလို့တိတ်ခါထက်တာဖြစ်ပါတယ်နော်ဘုရားတို့မဟာစီဆရာတော်ကြီးတို့လည်းဒီကိစ္စလေးကိုဩဝါဒပေးပူပါတယ်နော်ဒါမဟာစီကဣဒ္ဓါကကမ္မရန်ဆရာကြီးဆရာတော်ကြီးကတိတ်ခါထက်ဖို့နော်မတိုက်တွန်းမှုဆရာတော်ကြီးကတိတ်ခါမထက်ကြနဲ့နော်မလိုအပ်ဘဲနဲ့တိတ်ခါထက်တာဟာတယောစင်များတာပဲဖတ်တယ်တက်တက်မဲ့တာဒကာဒကာမတွေနဲ့နှီးနှောပြီးတော့တယောစင်တွေအားကြီးတာပဲဖတ်တယ်လေဆရာတော်ကြီးကအဲကြောင့်တို့မဟာစိရိတ်တာကကမ္မထာနာစရိယာတွေမလိုအပ်ဘဲနဲ့သိခါမထက်ကြပါနဲ့ဆိုပြီးတော့ဆရာတော်ကြီးကမိတ်ပါတယ်ဒါမဟာစိဆရာတော်ကြီးရဲ့ဒီဩဝါဒထဲမှာပါပါတယ်နော်အေးဒါကသိခါထတာနဲ့ပတ်သက်ပြီးပြောပြတာအဲကြောင့်သာသနာဘယ်လိုပြုမလဲလို့မေးရင်ဥစ္စာလို့တီလာကိုဘေးဖယ်ပြီးတော့သာသနာပြုလို့မရဘူးဆိုတာကိုသိစေချင်တာပါနော်အဲကြောင့်နောက်တစ်ခုဆက်ပြောမယ်ဆိုလို့ရှိရင်နော်အဲ့ဝင်းနီးဆိုတာကဘုန်းကြီးတွေအလုပ်ပဲတို့နဲ့ဆိုင်လို့လာရှုပ်ပေးကြပြန်တယ်ခုနကဥစဉ်ပြောခဲ့ပါဆိုင်တော်ကိုနော်ဆက်ပြောဦးမယ်သာသနာတန်ရှင်းရေးတို့သာသနာရေရှည်ခံခဲ့တည်တံ့ရေးကဘုန်းကြီးပေါ်မှာပဲမိနေတာမဟုတ်ဘူးတခါတော့မှတော်တော်များများကပြောကြလိမ့်မယ်သာသနာတန်ရှင်းရေးကိစ္စတို့သာသနာတော်ရေရှည်ခံခဲ့တည်တံ့ရေးတို့ဆိုတာငါတို့နဲ့မဆိုင်ဘူးဘုန်းကြီးတွေကိစ္စဘုန်းကြီးနဲ့ပဲဆိုင်နေတာမဟုတ်ဘူးမြတ်စွာဘုရားအတိအလင်ဟောခဲ့တာရှိတယ်နော်ပရိသတ်၄ပါးလုံးနဲ့ဆိုင်ပရိသတ်၄ပါးဆိုတာယဟန်ယဟန်မျိုးသမီးနောက်ဗုဒ္ဓဘာသာတက္ကະတက္ကမ၄ယောက်နဲ့ဆိုင်တယ်။ဦးဇင်းတို့ကိမိလာတုတ်တန်ဆိုတာရှိတယ်နော်။ကိမိလာတုတ်တန်မှာအရှင်ကိမိလာမထေရကမြတ်စွာဘုရားကိုထောက်ထားတယ်။သာသနာရေးကိုအမတန်ရှစ်ခင်တဲ့ဆရာတော်မထေကြီးတစ်ပါးဖြစ်တယ်။ကိမိလာမထေဆိုတာယဟန်တာရှင်သူမြတ်ကြီးပါပေါ့။သူကမြတ်စွာဘုရားကိုမြည်တယ်မြတ်စွာဘုရားတဲ့
သာသနာ့ကိုရာချင်းအကြောင်းကဘာလဲသာသနာ့တရားချင်းအကြောင်းကဘာလဲဆိုတော့ဒကာဒကာမတွေနော်ရေးကြည့်တယ်လေးသိရှင်တဲ့ကဘာတသိန်းပါရမီဖြည့်ပြီးခါမှာတည်ထောင်ခဲ့တဲ့သာသနာ့ကိုအဲ့လိုလွယ်လင့်တကူမကွယ်စေသင့်ဘူးနော်လွယ်လင့်တကူမကွယ်စေသင့်ဘူးအားလုံးမှာတာဝန်ရှိတယ်နော်ဘသူကမှပေးတဲ့တာဝန်မဟုတ်ဘူးတမိုင်းပေးတာဝန်လို့ခေါ်တယ်နော်ကိုယ်သာသနာ့ကိုကိုယ်ကာကွယ်ရမှာကိုယ်သာသနာ့တန်ရှင်းအောင်လုပ်ရမှာအားလုံးမှာတာဝန်ရှိတယ်နော်အဲ့တော့အရှင်ကိမိလမထေရကဒါကြောင့်မြတ်စွာဘုရားကိုဒီမေးခွန်းမေးလိုက်တာသာသနာ့ကိုယ်ရာရှင်အကြောင်းကဘာလဲသာသနာတရားရှင်အကြောင်းကဘာလဲမြတ်စွာဘုရားကပြောတယ်ကိမိလတဲ့သာသနာ့ကိုယ်ရာရှင်အကြောင်း၅ချက်ရှိတယ်သာသနာတရားရှင်အကြောင်း၅ချက်ရှိတယ်နော်ဘာနံပါတ်၁ကဘာလဲဆိုတော့ဗုဒ္ဓအခါရဝတဲ့ဘုရားပေါ်မှာမယုံမသိလှုပ်လာကြရင်သာသနာ့ကိုယ်မေးတဲ့ဗုဒ္ဓအခါရဝနော်ဘုရားပေါ်မှာမယုံမသိလှုပ်လာရင်သာသနာ့ဘသူတွေမယုံမသိလှုပ်မှာလဲဆိုတော့နံပါတ်၁ယဟန်တော်တွေနောက်ဘိက္ခုနီယဟန်မျိုးသမီးတွေနံပါတ်2ဗုဒ္ဓဘာသာတရားတွေနံပါတ်2ဗုဒ္ဓဘာသာတရားမတွေနော်သာသနာ့ကွယ်ကြောင်းထဲမှာနော်ဘုန်းကြီးတသက်သက်မဟုတ်ဘူးနော်တရားတော်မတွေလည်းပါတယ်အဲ့တော့ဘုန်းကြီးတွေရောတရားတော်မတွေရောတဲ့ဗုဒ္ဓအပေါ်မှာမယုံမသိလှုပ်လာကြရင်အဲ့ဒါသာသနာ့ကွယ်ကြောင်းတဲ့နော်ဗုဒ္ဓအပေါ်မှာမယုံမသိလှုပ်လာရင်သာသနာ့ကွယ်ကြောင်းဘသူတွေမယုံမသိလှုပ်တာလဲဆိုတော့ယဟန်တော်တွေရောတရားတော်မတွေရောပါတယ်ရန်တော်တွေမယုံမသိလုံးမသာသနာ့ကွယ်တယ်မဟုတ်ဘူးတရားဓမ္မတွေဘုရားအပေါ်မှာမယုံမသိလို့ရင်လည်းသာသနာ့ကွယ်တယ်နော်သာသနာ့ကွယ်တယ်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဗုဒ္ဓအဂါရဝဗုဒ္ဓအပေါ်မှာမယုံမသိလို့တယ်ဆိုတာဘာ၄လဲလို့ဆိုတာကိုထက်ကရာဆရာကနည်းနည်းလေးရှင်းပြတယ်နော်ထက်ကရာဆရာနည်းနည်းရှင်းပြတယ်ဘုရားရင်ပင်ပေါ်မှာနော်ဒါဘာလဲဆိုတော့ဖနက်တွေစီးတာထီးတွေဆောင်းတာဒါဘုရားကိုမယုံသေးတာတဲ့ထက်ကရာဆရာကလေအဲကြောင့်ဦးဇင်းတို့တဂရမရစုပြောတယ်ဖီတဂွန်ဘုရားပေါ့ဇောင်းထဲမှာထီးဆောင်တာပြဿနာမရှိသေးဘူးဖီတဂွန်ဇောင်းထဲမှာဖနယ်စီတာပြဿနာမရှိသေးဘူးဒီစကားကိုပြောရင်တော့ယနေ့မြန်မာနိုင်ငံတမျိုးထင်ကောင်းထင်မယ်အုပ်ဖို့ဆရာတော်ကြီးကဒါပြောရှင်းညာရှင်းပြဘူးတယ်အဲရင်းပြပေါ်ရောက်ရင်တော့မရအောင်ဒီနေ့မြန်မာနိုင်ငံမှာတချို့ဦးစင်းတွေ့တာကဇောင်းထဲမှာတော့ဖနယ်မရှိဘူးဒါပေမဲ့ရင်းပြပေါ်ကျတော့အုပ်ထုပ်ဆောင်တယ်ထီးဆောင်တာတွေဦးစင်းတွေ့တယ်နေဘူးလို့ဆိုပြီးတော့လေအဲ့တော့ဘုရားရင်းပြရောက်ပြီဆိုလို့ရှိရင်ဖနယ်စီခြင်းထီးဆောင်ခြင်းအုပ်ထုပ်ဆောင်ခြင်းမလုပ်ပါဘူးဘုရားကို respect ပေးရမယ်နော်အဲ့တော့ဘုရားရဲ့ရင်းမြေကိုရောက်ပြီဆိုလို့ရှိရင်ဥစလို့ဥထုတ်မဆောင်ရတော့ပါဥထုတ်ကိုချုပ်ပေးရမယ်ထီးဆောင်တာကိုထီးကိုရုပ်ပေးရမယ်ဒါဗုဒ္ဓကိုအလေးပဲအလေးမြတ်ထားတာ respect ပေးတာနော်ယိုသေးပေးတာအဲကြောင့်ဥစလို့ဘုရားရဲ့ဒီဖက်အောက်မှာဇောင်းထဲနေမှာကိစ္စမရှိဘူးဇောင်းထဲမှာဖနယ်စီမလားရသေးတယ်ထီးဆောင်မလားရတယ်ဥထုတ်ဆောင်မလားရတယ်အဲရင်းမြေကိုရောက်ပြီဆိုရင်တော့ဖနယ်လည်းမစီရအောင်ထီးလည်းမဆောင်ရအောင်ဥထုတ်လည်းမဆောင်ရအောင်ဒါမြန်မာနိုင်ငံမှာလည်းအဲ့ဒါလေးတော့အားနည်းနေတာဥစတိထားမိတယ်ကျွေးကုန်ရင်ပြင်မှာတချို့အုတ်ထုတ်ဆောင်တယ်ထီဆောင်တယ်မလုပ်ရအောင်ဒါဗုဒ္ဓအဂါရဝလို့ခေါ်တယ်နော်အဲ့ဒါရှင်အဲ့ဒါထက်ကရာဆရာကရှင်းပြနောက်တစ်ခုဘာလဲဆိုတော့ဖျားကိုကြောခိုင်းတဲ့ကိစ္စနော်ဖျားကိုကြောပေးတာကလည်းဗုဒ္ဓအဂါရဝတဲ့နော်ဒါကြောင့်ဦးဇင်းတို့မြန်မာနိုင်ငံမှာတော့အဲ့ဒီ delay တော့တော်တော်နေတယ်တီဟိုမှာဆိုလို့ရှင်အရန်အလေးမြတ်ထားတယ်တိရစ္ဆာန်ကနိုင်ငံရောက်ဘူးတဲ့ဒကာကြီးတွေဒကာမကြီးတွေဆိုနည်းနည်းသိမှာတိရစ္ဆာန်ကမှာဖျားမှာမှတ်တမ်းဓာတ်ပုံရိုက်မယ်ဆိုလို့ရှင်ဖျားဘက်ကိုလှုပ်အချီပြီးတက်ပုံရိုက်ရတယ်။ဖျားကိုကြောခိုင်းပြီးတက်ပုံရိုက်ခွင့်လုံးဝမပေးဘူး။တိလင်္ကာနိုင်ငံမှာလေ။ဘုန်းကြီးလည်းမရဘူး။ဖော်ရင်နာလည်းမရဘူး။အာဒီဒလိကိုနားမလဲပါဘူးဆိုလည်းမရအောင်။အဲ့ဒီမှာဖျားတွေမှာအဆောင်ရှိတယ်။အဆောင်တွေကပြောတယ်မြန်မာနိုင်ငံဂေါ်ပကနဲ့မတူဘူး။သူတို့စီမှာအဆောင်ကကြည့်နေတယ်။ဘုန်းနာပေါ်မှာမယုံမသိဖြစ်မဲ့ဟာမျိုးတွေ့ရင်ချက်ချင်းတားတာသူတို့ကနော်။အဲ့ကြောင့်ဖျားဘက်ကိုလှုပ်လှဲ့ပြီးတော့လှုပ်အချီပြီးရိုက်ရတယ်။ဘေးတစောင်းရိုက်လို့ရတယ်။ဖျားကိုတော့ကြောခိုင်းပြီးတက်ပုံရိုက်ခွင့်သူတို့မပေးဘူး။အဲ့ဒီတော့ဗုဒ္ဓအခါရဝါဖြစ်လို့တဲ့။နော်။ဒါကြောင့်ဦးဇင်းတို့ဘုန်းကြီးတွေကဒကာဒကာမတွေရောဒါသတိထားသင့်တယ်။အဲ့တော့ဘုရားတွေနဲ့စင်းတော်တွေနဲ့အမတ်တရားဓာတ်ပုံရိုက်မယ်ဆိုလို့ရှိရင်ဘုရားကိုကြောမခိုင်းရဘူးတဲ့။ဗုဒ္ဓအခါရဝါဖြစ်တယ်။ဒါကြောင့်ဦးဇင်းတို့လေဒီဆရာတော်ကြီးတို့ပေါ့နော်။တရားတွေဟောတဲ့အခါမှာလေဒကာဒလေးဆရာတော်ကြီးတို့ကနည်းလိုက်ပြီးတရားဟောတယ်။တရားဟောတဲ့အခါမှာဒကာဒီဓမ္မယုံတို့ဘာလို့မှတရားဟောရလဲ။အဲ့ဓမ္မယုံမှာဆိုရင်ဘုရားစင်းတော်တွေရှိတယ်လေ။ဘုရားစင်းတော်တွေရှိတယ်။အဲ့တော့ဆရာတော်ကြီးကဘာလို့လဲဆိုတော့လိုက်ကပိတ်ခိုင်းတယ်နော်လိုက်ကပိတ်ခိုင်းပြီးတရားဟောရတယ်အဲကြောင့်ဦးဇင်းတို့အိမ်ဒီမှာဆိုလို့ရှိရင်လည်းလေဘုရားဆင်ထားတယ်ဆိုလို့ရှိရင်လိုက်ကလေးထားတင်တယ်နော်အဲ့တော့မလိုအပ်လို့ရှိရင်ဘုရားကိုလိုက်ကလေးနဲ့ပိတ်ထားလိုက်နော်ဦးဇင်းတို့ဒီမှာဆိုလို့ရှိရင်လည်းအဲ့လိုပဲမလိုအပ်ဘူးဆိုလို့ရှိရင်ဘုရားကိုလိုက်ကလေးနဲ့ပိတ်ထားလိုက်တယ်အဲ့လိုမျိုးဘုန်းကြီးဘုရားရှင်မှာမတော်တဲ့စကားတွေပြောမိမယ်ဘုရားကိုကြောက်ခိုင်းထားမယ်ဆိုရင်မယုံမသိဖြစ်တယ်အဲ့ဒါသာသနာ့ကွယ်ချောင်းလို့ခေါ်တယ်နော်အဲကြောင့်ဘုန်းကြီးတွေမကဘူးဒကာဒကမတွေကလည်းဒါမယုံမသိလို့ရင်သာသနာ့ကွယ်ချောင်းနောက်တစ်ခုဓမ္မအဂါရဝနော်ဘုန်းကြီးတွေကလည်းတရားပေါ်မှာမယိုသေးဘူးဒကာဒကမတွေကလည်းတရားပေါ်မှာမယိုသေးဘူးဆိုရင်ဒါဓမ္မအဂါရဝ
တော့ဓမ္မကရဝါနဲ့ပတ်သက်ပြီးတော့ထက္ကရာဆရာကရှင်းပြတယ်နော်တရားတွေဟောနေတဲ့အချိန်မှာမလုပ်လဲဆိုတော့စကားတွေများနေမယ်ရှင်းကဆရာတော်ကတရားဟောနေမယ်နောက်မှစကားပြောနေမယ်ယနေ့ခေတ်ဆိုင်မှာဖြစ်လဲဖုံးနေဆိုင်နေကြတာလေနော်အဲကြောင့်တရားနာတဲ့အချိန်မှာဆိုဖုံးနေဆိုင်နေလို့တင်ဖုံးနေပိတ်ထားတယ်အဲတော့ဆရာတော်ကရှင်းကတရားဟောနေတယ်ကိုကနောက်မှစာကြည့်နေတယ်နောက်မှကိုကဖုံးစကားပြောနေတယ်ဆိုလို့ရှိရင်ဒါဓမ္မကိုမလေးစားတာပဲလေဓမ္မကိုမလေးစားတာပဲအဲကြောင့်ဦးဇင်းတို့အဲ့ဒါသာသနာ့ခွဲချောင်းတော့ပုပ္ပဒနဲ့မလုံချမ်းနဲ့တော့သာသနာ့ခွဲချောင်းထဲမှာပါတယ်။ဘုန်းကြီးကဓမ္မကိုမလေးစားရင်လည်းသာသနာ့ခွဲမှာပဲ။ဒကာဒကာမတွေကဓမ္မကိုမလေးစားရင်လည်းသာသနာ့ခွဲမှာပဲ။เนาะနည်းနည်းလေးချုပ်ပြောရအောင်။ပြောကြရည်နည်းနည်းများလို့เนาะ။အဲ့တော့ number 3ကတန်ခအဂါရဝ။တန်ခပေါ်မှာမယိုသိရင်လည်းဒါသာသနာ့ခွဲချောင်းပဲ။เนาะ။တန်ခပေါ်မှာမယိုသိဘူး။အဲ့တော့တန်ခချင်းချင်းလည်းမယိုသိဘူး။ဒကာဒကာမတွေကလည်းတန်ခကိုမယိုသိဘူးဆိုရင်ဒါသာသနာ့ခွဲချောင်းပဲ။တန်ခါကိုမျိုးတိန်တန်ခါသာသနာ့ခွဲကြောင်းနော်နောက်တစ်ခါဦးဇင်းတို့ပါလဲဆိုတော့တိခါအဂါရဝအရေးကြီးတယ်နော်တိခါအဂါရဝဆိုတာကတီလပေါ်မှာမလေးစားဘူးတီလကိုချိုးဖောက်နေကြတယ်နော်တီလကိုချိုးဖောက်နေမယ်ဆိုလို့ရှင်တာတိခါအဂါရဝပဲတိခါဆိုတာတီလတိခါသမာဓိတိခါပညာတိခါတိခါသုံးပါအဲ့တော့တီလတိခါကိုလည်းမလေးစားဘူးလူတွေဆိုလည်းလူကျင့်ဝတ်ကိုဖောက်ဖျက်နေကြတယ်ယဟန်တွေကလည်းယဟန်ဝိနည်းတွေကိုဖောက်ဖျက်နေကြမယ်ဆိုလို့အသာသနာ့ခွဲကြောင်းပဲတိခါအဂါရဝလို့ခေါ်တယ်နော်တရားဓမ္မတွေကလည်းဘုရားရဲ့ဓမ္မတွေကိုတိခါတွေကိုမလေးစားဘူးတန်ဃာတော်တွေကလည်းယဟန်ဝိနည်းတွေကိုမလေးစားဘူးနော်နောက်တစ်ခါဝိပဿနာတရားတွေယဟန်တော်တွေအာမထုတ်တော့ဘူးတရားဓမ္မလည်းဝိပဿနာတရားတွေအာမထုတ်တော့ဘူးအဲ့လိုဆိုရင်သာသနာ့ခွဲချောင်းပဲတိခါအဂါရဝနော်တိခါအဂါရဝနောက်တစ်ခါအညမညာအဂါရဝဆရာတကအရှင်းရှင်းနော်အဲ့တော့ဆရာကလည်းတရားကိုပြန်လေးစားအောင်နော်ရိုသေခိုင်းတာမဟုတ်လေးစားခိုင်းတာနော်ငါကဆရာပဲမင်းတို့ကတရားတွေပဲဆိုပြီးတော့မလေးမစားမလုပ်အောင်တော်တော်များများငါဖုံးကြီးกว่าဆိုတော့မြန်မာနာတွေနဲ့ဒကာဓမ္မတွေပေါ်မှာမလေးမစားလုပ်တာတွေရှိတယ်။ဘာဘူးအပြန်နဲ့လေးစားရမယ်မြတ်စွာဘုရားက။အာသနာပြုဒကာဓမ္မတွေနဲ့ယဟန်တော်တွေအပြန်နဲ့ respect ပေးရမယ်။ဖုံးကြီးတွေကိုဒကာဓမ္မတွေကလေးစားသလိုဒကာယဟန်တော်တွေကလည်းဖုံးဒကာဓမ္မတွေကိုပြန်လေးစားရမယ်။အညမညာခါရဝလို့ခေါ်တယ်။ချင်းချင်းလေးစားရမယ်။အဲ့တော့အချင်းချင်းလေးစားမှုမချင်းရင်အဲ့ဒါသာသနာ့ကွဲခြင်းတဲ့။နော်။အဲ့ကြောင့်သာသနာ့ကွဲခြင်းသာသနာတည်တည်ခြင်းဆိုတာဖုံးကြီးပေါ်မှာတွေမကဘူးနော်။ဒကာဒကာမတွေနဲ့လည်းဆိုင်တယ်ဆိုတာကိုဒီကိမိလာတုတ်တန်ကညွှန်ပြပေးနေတယ်เนาะကိမိလာတုတ်တန်မှာမြတ်စွာဘုရားဟောခဲ့တာဒါရှင်ကိမိလာမေးလို့မြတ်စွာဘုရားကဖြေပေးရတာเนาะအဲကြောင့်ဥစဉ်လို့သာသနာ့ကွယ်ခြင်းသာသနာ့တည်တယ်ခြင်းဒီဘုန်းကြီးတွေအလုပ်ပဲငါတို့နဲ့မဆိုင်ဘူးဘယ်လိုမထင်နဲ့เนาะမြတ်စွာဘုရားကကိမိလာတုတ်တန်မှာအတိအလင်းဟောထားတယ်ကဲနောက်တစ်ခုဆက်ပြောရအောင်လူတွေနဲ့ပတ်သက်ပုံဆက်ပြီးတော့เนาะဥစဉ်လို့မြတ်စွာဘုရားရှင်เนาะတပိညုတဉာဏ်ကိုရပြီးတော့ဖျားဖြစ်တဲ့အချိန်ပေါ့နော်ဘောဓိပင်အောက်မှာဖျားဖြစ်တဲ့အချိန်မှာမာနက်ကလာတယ်မြတ်စွာဘုရားပရိနိဗ္ဗာန်ဆံပါတော်လို့ပြောတယ်နော်ပရိနိဗ္ဗာန်ဆံပါတော်ဆိုတော့မြတ်စွာဘုရားကပြောတယ်ငါသာသနာမှာတဲ့ဘိက္ခုဘိက္ခုနီဥပါဒကဥပါတိကမှာဒီပရိသတ်၄ပါးဟာနော်ဓမ္မနဲ့ပတ်သက်ပြီးတော့ကျွမ်းကျင်မှုမရှိသေးဘူးဆိုလို့ရှင်ငါပရိနိဗ္ဗာန်မဆံသေးဘူးငါဘုရားသာသနာမှာနော်ယဟန်ကောယဟန်မျိုးသားရောယဟန်မျိုးသမီးရောဒကာဒကာမရောဒီပြိဋ္ဌာန်၄ပါးလုံးကဓမ္မအပေါ်မှာကျွမ်းကျင်သွားမှသာငါပြိဋ္ဌာန်ဆံမယ်လို့ဘုရားကပြောအဲ့တော့မြတ်စွာဘုရားရှင်အဲ့ဒီလိုနဲ့45ဝါကာလပတ်လုံးတရားတွေဟောတယ်အဲ့တော့လူပုဂ္ဂိုလ်တွေထက်ကလည်းတကယ်ထူးချွန်တဲ့ပုဂ္ဂိုလ်တွေပေါ်လာခဲ့တယ်စိတ်တကြွယ်တို့ဝိတာခာတို့ခုံးစုတ်တရာတို့တကယ်ကိုဓမ္မနဲ့ပတ်သက်ပြီးတော့ကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေပေါ်လာတယ်ဝိနည်းနဲ့ပတ်သက်ပြီးတော့လည်းကျွမ်းကျင်တဲ့ဒကာဒမတွေပေါ်လာတယ်နော်လူတွေဝိနည်းသိတဲ့ပုဂ္ဂိုလ်တွေလည်းအများကြီးပါလာတယ်နော်ဓမ္မကိုလည်းကြွကျင်တယ်ဝီနည်းကိုလည်းကြွကျင်တယ်နော်အဲ့ဒီခါကျတော့မြတ်စွာဘုရားပြိဋိဘံသံဃာနီ3လအလိုမှာမာနက်ကရောက်လာတယ်မာနက်ကရောက်လာပြီးတော့မြတ်စွာဘုရားတဲ့အခုချိန်မှာမြတ်စွာဘုရားရဲ့သာသနာမှာပြိဿ4ပါလုံးစုံသွားပြီနော်ယဟန်တော်တွေလည်းရှိတယ်ယဟန်မတွေလည်းရှိတယ်ဥပတကဥပတိကမတွေလည်းရှိတယ်ဒီပြိဿ4ပါလုံးကလည်းဓမ္မအပေါ်မှာကြွကျင်ကြတယ်ဓမ္မအပေါ်မှာကြွကျင်ကြတယ်ဒါကြောင့်မြတ်စွာဘုရားပြိဋ္ဌိဘံဆံလို့ရပြီတဲ့ပြိဋ္ဌိဘံဆံပါတော်လို့မြတ်စွာဘုရားကိုပြောတယ်နော်အဲ့တော့မြတ်စွာဘုရားကပြောတယ်အေးဟုတ်တယ်ငါသာသနာမှာအမျိုးသားကောအမျိုးသမီးရောယဟန်တွေကောယဟန်မျိုးသမီးတွေရောလေးပါလုံးဆုံသွားပြီသူတို့တွေဟာဓမ္မတွေနဲ့ဝိနည်းနည်းနဲ့ပတ်သက်ပြီးတော့ဝိတာရဒလို့ခေါ်တယ်ရဲ့ရင်သွားပြီကျွမ်းကျင်သွားပြီအေးဒါကြောင့်ငါပြိဋ္ဌိဘံဆံမယ်ဆိုပြီးမြတ်စွာဘုရားကတိပေးလိုက်တယ်ဆိုတော့အဲ့ဒီစကားကိုထောက်ဆသောအဖြစ်လဲဦးဇင်းတို့သာသနာတော်သည်ဘုန်းကြီးနေမှာတည်းမကောက်တရားဓမ္မတွေနဲ့လဲဆိုင်တယ်နော်ဒါကြောင့်လည်းမြတ်စွာဘုရားကမာနကြီးကိုပြောခဲ့တယ်အေးငါပြိဋိဘံဆံတော်မယ်လို့ခတိပေးခဲ့တယ်ဒါမြတ်စွာဘုရားကယုံတယ်နော်ယဟန်တော်တွေနေမကောက်ဘူးနော်ဒကာဒကာမတွေကမြတ်စွာဘုရားအားကိုးတာကိုပြောချင်တာနော်ဒကာဒကာမတွေကပါသ
သာသနာတာဝန်တွေကိုထမ်းဆောင်ကြလိမ့်မယ်ဆိုတာကိုယုံကြည်လို့မြတ်စွာဘုရားကမာနကိုပြိဋိဘံဆံမှုဂတိပေးခဲ့လိုက်တာဖြစ်တယ်။အဲကြောင့်ဥစ္စာတော်တရားဓမ္မတွေကနားလည်ရမှာသာသနာအရေးသည်ဘုန်းကြီးတွေနဲ့ပဲဆိုင်တာမဟုတ်ဘူး။မအားလို့နဲ့လည်းဆိုင်တယ်ဆိုတာကိုဂတိပေးဖို့ပေးတာဖြစ်ပါတယ်နော်မြတ်စွာဘုရားရဲ့ဒီတုတ်တန်ထဲမှာမြတ်စွာဘုရားညွှန်ပြပေးနေတယ်နော်။အေးကောင်းပြီဥစ္စာတော်ဝိနည်းအကြောင်းလေးနည်းနည်းဆက်ပြောရအောင်နော်။အဲ့တော့ဒါကြောင့်ဥစ္စာတော်သာသနာတန်ရှင်းရေးအရေးကြီးတယ်။သာသနာရေရှိခိုင်ခန့်တည်တံ့ရေးအရေးကြီးတယ်။အဲ့တော့သာသနာတည်တံ့ဖို့အတွက်ဘာအရေးကြီးလဲမင်းဝိနည်းပဲ။ဘာဖြစ်လို့လဲဆိုတော့စာထဲမှာပြောတယ်လေဝိနည်းရောနာမသာသနတ္တအာယုတဲ့ဝိနည်းဆိုတာသာသနာတော်ရဲ့အသက်လို့ပြောတယ်ဒီစကားကိုဦးဇင်းတို့တရားဓမ္မတွေလေးလေးနက်နက်လိုက်နာသင်တယ်ဒါယဟန္တာအရှင်သူမြတ်တွေပြောတဲ့စကားဝိနည်းရောနာမသာသနတ္တအာယုဝိနည်းဆိုတာသာသနာတော်ရဲ့အသက်ဘာဖြစ်လို့လဲဆိုတော့ဒီယဟန်တန်ဃာတော်တွေကိုဝိနည်းနဲ့ဖွဲ့စည်းထားတာဝိနည်းသာမရှိဘူးဆိုလို့ရှိရင်ယဟန်တန်ဃာတော်ဆိုတာမရှိနိုင်ဘူးနော်ဝိနည်းမရှိရင်ယဟန်တန်ဃာဆိုတာမရှိနိုင်ဘူးဘာဖြစ်ကုန်မလဲယသိတွေဖြစ်ကုန်မှာဖုသူတော်တွေဖြစ်ကုန်မှာဟုတ်ပြီနော်ဝိနည်းမရှိရင်သင်္ကန်းပတ်ထားပြီပဲဘုန်းကြီးမဟုတ်ဘူးဖုသူတော်ဖြစ်သွားလိမ့်မယ်ယသိဖြစ်သွားလိမ့်မယ်နော်ဝိနည်းမရှိရင်ယဟန်မရှိဘူးယဟန်တန်ဃာမရှိရင်နော်ပရိယပฏิပတ်ဆိုတာလည်းရှိမှာမဟုတ်ဘူးဒီနေ့တရားဓမ္မတွေဝိပဿနာတရားအထောက်နေတယ်ဆိုတာတန်ဃာတော်များကျေးဇူးကြောင့်ပါနော်တန်ဃာတော်အရှင်သူမြတ်တွေကဟောပြောပြသနေလို့တရားဓမ္မတွေဝိပဿနာတရားတွေကိုဌာနခွင့်အထောက်ခွင့်ဖတ်ရှုခွင့်ရနေတာအဲ့တော့ဝိနည်းရှိလို့တန်ဃာရှိတယ်တန်ခါရှိလို့ဒီဥပဒနာတရားတွေရှိနေတာဖြစ်တယ်နော်အဲ့တော့ဝိနည်းမရှိရင်တန်ခါမရှိဘူးတန်ခါမရှိရင်ဥပဒနာတရားတွေဆိုတာလည်းရှိမှာမဟုတ်ဘူးဒါကြောင့်ယန္တာရှင်သူမြတ်ကြီးတွေကဝိနည်းရောနာမသာသနတ္တအာယုဝိနည်းဆိုတာသာသနာတော်ရဲ့အသက်လို့ပြောခဲ့တာဒါကြောင့်သာသနာတော်ရဲ့အသက်ဖြစ်တဲ့ဝိနည်းကိုရှေ့မထေရကြီးတွေရှေ့သူတော်ကောင်းကြီးတွေကအသက်နဲ့ရင်းပြီးတော့ကာကွယ်ခဲ့ကြတယ်နော်အပြင်တော့ဒီဝိနည်းမှာဝိနည်းဖြစ်ပြီးတော့အသက်နဲ့ရင်းပြီးကာကွယ်ခဲ့ကြတယ်လို့မေးရင်ဝိနည်းမရှိရင်သာသနာကွယ်သွားမှာဖြစ်လို့ရှင်းမထေကြီးတွေအသက်နဲ့ရင်းပြီးကာကွယ်ခဲ့ကြတယ်။အဲ့တော့ဝိနည်းကိုအသက်နဲ့ရင်းပြီးကာကွယ်ခဲ့တဲ့အကြောင်းလေးနည်းနည်းပြောကြအောင်။အရေးကြီးပုံပြပြတာ။ဒုတိယတန်ခါရနာတမိုင်းကြောင်းလေးခုနကပြောမယ်လို့အစ်စခဲ့တယ်နော်။အခုမှနည်းနည်းပြောအောင်။အဲ့တော့ဒုတိယတန်ခါရနာဘာကြောင့်တင်းတယ်လဲဆိုတော့မြတ်စွာဘုရားရှင်ပြိဋိဘံဆံပြီးလို့နှစ်ပေါင်း100လောက်ပါနော်။ဘုရားရှင်ပြိဋိဘံဆံပြီးလို့နှစ်ပေါင်း100လောက်ပါနော်။ဒီနေ့ခစ်ဆန်တဲ့ယဟန်တွေပေါ်လာတယ်နော်။ဟိုခစ်ဆန်တဲ့ယဟန်တွေပေါ်လာတယ်အဲ့ခစ်ဆန်တဲ့ယဟန်တွေကဘယ်လိုလုပ်တယ်လဲဆိုတော့ပတ်ဆံမရှိရင်ပတ်ဆံမကန်ရင်ငါတို့ဆေးဘယ်လိုကုမလဲတောင်းတိုင်းမှာလိုအပ်တဲ့သုံးဆောင်တွေဘယ်လိုလုပ်မလဲဒါယနေ့ခေတ်ယဟန်တော်တွေလည်းဒီအတွေးတွေးတယ်နော်ပတ်ဆံမရှိရင်ငါတို့ဘယ်လိုလဲပတ်ရမှာလဲဆိုတဲ့အတွေးကိုတွေးတယ်အဲ့ဒီမြတ်စွာဘုရားရှင်ပြိဋိဘံဆံပြီးလို့နှစ်ပေါင်း100လောက်မှာလဲယဟန်တော်တွေကအဲ့ဒီအတွေးကိုတွေးတယ်ပတ်ဆံလေးဒီပတ်ဆံလေးရှိမှငါတို့မကြမ်းမမာဖြစ်လို့ဆေးကုလို့ရမယ်ဒီပတ်ဆံလေးရှိမှငါတို့ကြောင်းမှာလိုအပ်တဲ့ဥစ္စာတွေကိုငါတို့သုံးလို့ရမယ်ဆိုပြီးတော့ဘုန်းကြီးတွေကပတ်စံလှူဖို့တရားဓမ္မတွေကိုခေါ်တယ်နော်တရားဓမ္မတွေပတ်စံလှူကြပါနော်ပတ်စံဟာအဆက်ပါတယ်ဘုန်းကြီးတွေအပြစ်မရှိပါဘူးပတ်စံလှူကြပါဒီပတ်စံတွေလှူမှငါတို့ကအเจ้าမှာလိုအပ်တာတွေကိုဖြည့်ဆည်းနိုင်မယ်ဆိုပြီးတော့လူတွေကိုခေါ်တယ်လူတွေကလည်းအဲ့လိုရဲ့သဘောပေါက်တယ်ဟုတ်သားပဲဘုန်းကြီးပြောတာဟုတ်သားပဲပတ်စံသာမရှိရင်ဘုန်းကြီးတွေဘယ်လိုစိတ်ကူမလဲပတ်စံသာမရှိရင်ဘုန်းကြီးတွေဘယ်လိုစားကြမလဲဘယ်လိုနေထိုင်ကြမလဲလူတွေကလည်းလူလိုတွေးတာပေါ့လေအဲ့ဒီလိုနဲ့အဲ့ဒီဝေဒာလီပြည်ပေါ့နော်ဝေဒာလီပြည်မှာចောင်းတိုက်တွေအကုန်လုံးနှီးပါးကငွေလူခံကြတယ်တရားဓမ္မတွေကလည်းချိန်တစ်ခုတိုင်းတာတစ်ခုခြားသွားတဲ့အခါမှာဘုန်းကြီးတွေကိုငွေမကက်ရဘူးဆိုတာမသိတော့ဘူးနော်မြန်မာနိုင်ငံမှာလည်းအဲ့ဒီပုံစံဖြစ်သွားတာနော်ဒါဥစဉ်လို့အခုတော်တော်လေးဟောပြောရေးသားနေလို့ဒါနည်းနည်းပြန်သိလာကြတာ။အော်ယဟန်ဆိုတာငွေမကင်ကောင်းဘူး၊ငွေမလူကောင်းဘူးဆိုတာအခုမှပြန်သိလာကြတာ။မြန်မာနိုင်ငံမှာလည်းအဲ့လိုပုံစံဖြစ်သွားတာ။ငွေမလူကောင်းဘူး၊ငွေမကက်ရဘူးဆိုတာလူတွေမသိကြတော့။အဲဝေးသားလေးဒီမှာအဲ့လိုဖြစ်သွားတာ။တခါတခါမှနေလုံးဝမသိဘူး။ဘုန်းကြီးနဲ့ငွေနဲ့မအပ်ဆက်ဘူးဆိုတာလူတွေလုံးဝမသိဘူး။ဘုန်းကြီးကငွေမလူကောင်းဘူးဆိုတာလူတွေလုံးဝမသိဘူး။ဘုန်းကြီးကငွေမကက်ဆိုတာလူတွေလုံးဝမသိဘူး။အဲ့တော့ဝေးသားလေးကြီးကယဟန်နေအကုန်လုံးကငွေလူခံတယ်။တခါတခါမှနေလည်းငွေတွေလူတယ်။နော်။အဲ့တော့ဥပုံနေ့အခုဒီနေ့ဒါဥစဉ်လို့မြန်မာနိုင်ငံမှာဆိုတာပြသူလာပြီဥပုံနေ့ပေါ့ရဟန်းတော်တွေကဥပုံနေ့ဆိုလို့ရှိရင်ဒါတရားဓမ္မတွေကိုတရားဟောတယ်ဥပုံပြုကြတယ်မြန်မာနိုင်ငံမှာလည်းဥပုံနေ့ဆိုတရားဓမ္မတွေအကြောင်းကိုလာပြီးကိုယ်စောင့်ကြတယ်အဲ့တော့ဥပုံနေ့မှာဘာလို့လဲဆိုတော့ငွေအလူခံနဲ့ဖလားတွေချထားငွေအလူခံနဲ့ယနေ့ခေတ်ဆိုရင်တော့ဘာခေါ်မလဲမှန်ဘုံကြီးတွေပေါ့နော်ငွေအလူခံနဲ့တက်တာတွေငွေအလူခံနဲ့ဘုံတွေချထားတာပေါ့ဆိုတော့အဲ့ဒီမှာဝေသာလီတရားရဟန်းတော်တွေကလည်းဥစ္စာတရားဓမ္မတွေတိုက်ကြည့်ပေါ့ယနေ့မြန်မာနိုင်ငံတွေဒါအဲ့ဒီပုံနဲ့ဖြစ်နေတာအဲ့တော့ဝေဒာလီပြရဟန်းတော်တွေကလည်းအဲ့ဒီငွေလူခံနဲ့ဖလားခွက်တွေချထားတယ်
ပြင်ဒကာဒကာမတွေကိုဟောတယ်ပြောတယ်ဒကာကြီးတို့ဒကာမကြီးတို့တရာရှိတဲ့လောက်လူခဲ့ကြပါเนาะဟိုတကြက်နိုင်သည်ဖြစ်စေငါးမှုနိုင်သည်ဖြစ်စေပေါ့သူတို့ခက်ကငါးမှုတကြက်ဆိုတာတန်ဖိုးရှိတာကိုအဲ့တော့တမက်ပဲနိုင်နိုင်တကြက်ပဲနိုင်နိုင်ငါးမှုပဲနိုင်နိုင်ခုနိုင်တဲ့လောက်ကလေးလူပါခဲ့ကြပါဒကာဒကာမတို့ငွေလူမသာဘုန်းကြီးတို့ကအเจ้าမှာပြက်တာတွေကိုပြင်လို့ရမှာပေါ့ဆိုပြီးတော့ဟောတယ်ပြောကြတယ်လူတွေကလည်းတကယ်အဲ့တိုင်းထင်ပြီးတော့အဲ့ဖလားကွက်ထဲမှာငွေတွေလူပါကြတယ်ပြီးရင်ဒကာဒကာမတွေကညနေဘက်ဆိုအိမ်ကိုပြန်သွားကြတဲ့အခါမှာဘုန်းကြီးတွေကအဲ့ဒီငွေတွေကိုဝေစုခွဲကြတယ်ပြောမင်းကမနေကြရတယ်ငါကမနေကြရတယ်ငွေခွဲကြတာဒါလားဝိသာတိခေတ်ကပုံစံအဲ့တော့အဲ့ဒီတရင်ကိုဘယ်သူကြားလဲဆိုတော့အရှင်ယတမထေတရင်ကြားတယ်အရှင်ယတမထေဆိုတာယဟန္တာရှင်သူမြတ်ကြီးညသောအဖြစ်စာပေထဲမှာဘာပြောတယ်လဲဆိုတော့ယဟန္တာတွေဆိုတာအဲ့ချွတ်ချွတ်တွေသိမလုတော့လူတွေနဲ့ဝေးတဲ့နေရာမှာပဲနေတယ်တောင်းချမဲ့နေတယ်ပေါ့ပြောချင်တာလေယဟန္တာရှင်သူမြတ်ဆိုတာသိပြီးတော့ချွတ်ချွတ်ချက်တွေမလုတော့ဥပါကိုအေးအေးဆေးဆေးဆုံးလေးခံစားတော်ထဲမှာဖရသမာဘတ်တွေဝင်စားပြီးတော့ရဟန္တာဆိုတာအေးဆေးနေတာတိတ်လူလောကတွေလူတွေနဲ့လည်းချွတ်ချွတ်တွေမနေတော့ဘူးတန်ဃာတွေနဲ့လည်းချွတ်ချွတ်တွေမနေဘူးရဟန္တာဆိုတာကလေတိတ်လူကိစ္စတွေဒီချွတ်ထွေးတဲ့ကိစ္စတွေမှာဝင်မပါတော့ဘူးရဟန္တာကလေနောက်တော့ဖြစ်ကဥပါကိုတော်ထဲမှာအေးအေးဆေးဆေးဖရသမာဘတ်တွေဝင်စားပြီးနေကြတယ်ဒါပေမဲ့အဲ့ဒီဇတ်တရဟန္တာအရှင်သူမြတ်ကြီးကသာသနာကြီးကိုစိတ်မအေးဘူးနော်သာသနာစိတ်ကအရန်ပြင်းထန်တယ်အဲ့တော့တောထဲမှာနေပေမဲ့အဲ့ဒီတရင်တွေကိုကြားနေရတယ်။ဓာတ်ထဲတွေဘာတွေကိုဆုံးခံကြွားတဲ့အခါမှာအဲ့ဒီတရင်တွေကြားနေတယ်။ဝေသာလီပြည်ကရဟန်းတော်တွေကဒူတွေကိုငွေလူဖို့ဟောနေတယ်။နော်။ငွေမလူလို့ရှိရင်ငါတို့ဘယ်လိုရက်တည်မလဲ။နော်။အဲ့တော့ငွေလူကောင်းတယ်ငွေအဆက်တယ်ငွေကိုလူကြပါဆိုတာကိုဟောနေတယ်ဆိုတဲ့တရင်ကိုသူကြားတယ်။ဒါသာသနာပြက်နေတာနော်။ဒါဒကာဓမ္မတွေကနင့်မြန်မာနိုင်ငံဒကာဓမ္မတွေကိုရိုးသွားတယ်နဲ့တူပါတယ်။အဲ့တော့ဒါကိုသိပြီးတော့စိတ်ထဲမှာဘာမှမခံစားရတော့ဘူး။အော်ဘလို့မခံစားအောင်ဆရာတော်ကြီးတွေလည်းကိုင်းနေကြတာပဲဆရာတော်ကြီးတွေလည်းလူခံနေကြတာပဲဆိုတော့ခပ်ပေါ့ပဲပြောကြတာပေါ့ဒါပေမဲ့အရှင်ယတမထေကအဲ့လိုမတွေ့ဘူးနော်အဲ့လိုမတွေ့ဘူးအဲ့တော့အခုမှသာသနာတော်ကနှစ်ပေါင်း100ပဲရှိသေးတယ်ဘုရားရဲ့ဝိနည်းတော်တွေကိုချုပ်ပေါက်တဲ့ပုံစံတွေပေါ်နေပြီလို့ခံစားရတယ်နော်သာသနာတော်မတန်ရှင်းတော့ဘူးလို့ခံစားရတယ်သာသနာတော်ပြတ်တော့မယ်လို့ခံစားရတယ်နော်ဒီငွေအလူခံနေတာကိုရဟန္တာရှင်သူမြတ်ကြီးကသာသနာတော်ပြတ်တော့မလို့ကိုခံစားရတယ်ဒါကြောင့်တောထဲမှာနေတဲ့ယဟန္တာရှင်သူမြတ်ကြီးကမြို့ကိုတက်လာတယ်။ဟုတ်ပြီနော်။တောထဲမှာနေတဲ့ယဟန္တာရှင်သူမြတ်ကြီးကမြို့ကိုတက်လာ။ဘာလို့ပို့တက်လာတယ်လဲဆိုတော့လူတွေကိုဝိနည်းပြဟောဖို့တက်လာတာ။ဟုတ်ပြီနော်ဒကာဓမ္မတွေ။ဒါချုပ်ပြောတယ်ဝိနည်းတရားဟောတဲ့တာရကရှိခဲ့သလားလို့ချုပ်ကမေးကြတယ်နော်။လူတွေကိုဝိနည်းဟောကောင်းသလားမဟောကောင်းဘူးလားချုပ်မေးကြတယ်။အခုဒီမှာကြီးယဟန္တာရှင်သူမြတ်ကြီးလူတွေကိုဝိနည်းဟောဖို့အတွက်တောထဲကနေမြို့ထဲကိုမြို့ကိုတက်လာတာနော်။တောထဲမှာကိုယ့်ဟာကိုယ်ဇန်သမာဘတ်တွေနဲ့နေလို့ရတယ်နော်မနေဘူးလူတွေကိုဝင်းနီးဟောဖို့တဲ့မြို့ကိုတက်လာတယ်ဝေသာလီမြို့ကိုတက်လာတယ်မြို့ကိုတက်လာပြီးတော့မြို့ကအကြောင်းတစ်ကြောင်းမှာတဲတယ်အဲ့ဒီနေ့ကဥပုံနေ့ဖြစ်နေတယ်နော်ဥပုံနေ့ဖြစ်နေတယ်အဲ့တော့ထုံးစံလိုက်ရဟန်းတော်တွေကလူတွေစီမှာငွေတွေအလိုခံကြတယ်အဲ့တော့လူတွေကငွေတွေလူကြတယ်အဲ့ဒီအချိန်မှာအဲ့ဒီယဟန္တာရှင်သမီးကြီးကလူတွေလိုက်ပြောတယ်အဒကာကြီးတို့ဒကာမကြီးတို့ငွေမလူကြပါနဲ့တားတယ်နော်လိုက်တားတယ်လိုက်တားတယ်ဝင်းနီးဟောတယ်နော်ငွေမလူဖို့ဟောတယ်နော်မလူဖို့ဟောတယ်တချို့ကပြောတယ်အဲ့လိုငွေမလူဖို့ဟောလို့ရှိရင်သူများရဲ့လက်လာဘကိုပြေပြာမရောက်ဘူးလားလို့ပြောတယ်ကဲဒီမှာကြည့်တယ်ကဲရဟန္တာချစ်သူများကြီးသူများရဲ့လက်လာဘကိုပြေပြာတယ်လို့ကျွန်တော်ပြောရဲမလားကြည့်နော်ပြောလို့မရဘူးနော်ရဟန္တာချစ်သူများကြီးကပြောနေတာနော်ဒကာကြီးတို့ဒကာမကြီးတို့ငွေမလူကြပါနဲ့ရဟန်းနဲ့ငွေနဲ့မအပ်ဆက်ပါဘူးရဟန်းတော်တွေဆိုတာငွေမကင်ကြပါဘူးငွေလူမကင်ကြပါဘူးဒါကြောင့်ငွေမလူကြပါနဲ့ဆိုတာကိုတရားချင်းတရားချင်းကိုလိုက်ပြောတာနော်သာသနာဘယ်လောက်ချက်လဲနော်ရဟန္တာရှင်သူမြတ်ကြီးနော်တက္ကະတက္ကမတွေကိုတရားချင်းကိုလိုက်ပြောတာဒကာကြီးတို့ဒကာမကြီးတို့ငွေမလူချနဲ့ငွေမလူချနဲ့မအပ်ဆက်ဘူးပြောတယ်ဒါပေမဲ့လူတွေကအယိုးဆွဲနေပြီဥစ္စရောမြန်မာနိုင်ငံဒကာမလည်းဒီတိုင်းပဲအယိုးဆွဲနေပြီနော်အဘယ်ဆယ်တော်ကြီးတော့လက်ခံနေတာပဲရှင်ပြရဲဆိုတော့အခုကလည်းကြည့်ဝေသာလီပြည်ကဒကာဒကာမတွေကတမျိုးလုံးကရဟန္တာတွေကငွေလူခံနေတော့အခုအရှင်ယတမထေကမလူပါနဲ့မအပ်ပါဘူးပြောတော့လည်းနားမထောင်တူကြတယ်လူကြတယ်ငွေလူကြတယ်တို့လို့မရဘူးเนาะအများကဝေလူခန်းနေတော့ဘုန်းကြီးတစ်ပါးကမအပ်ဘူးလို့ပြောတဲ့စကားအရာမရောက်ဘူးအဲ့ဒါနဲ့ဟောလို့မရဘူးဘုန်းကြီးနေငွေလူကြတယ်အဲ့တော့ညနေလူတွေအိမ်ပြန်သွားတဲ့အခါမှာပတ်စံတွေဝေစုခွဲကြထုံးစံတိုင်းဝေစုခွဲတဲ့အခါကျတော့အချင်းခုနကအာဂန္ဓုဖြစ်နေရောက်နေတဲ့ရဟန္တာအရှင်သူမြတ်ကိုလည်းပဲသူတို့ကဝေစုပေးတယ်เนาะအရှင်ဘုရားအတွက်လည်းဟောဒီမှာပတ်စံဆိုပြီးတော့အရှင်ရတ္တကိုပတ်စံလာပေးတယ်
ပြီးတော့ရှင်ရသမထေရကအဲ့ပုဇံလုံးဝလက်မခံရှင်ပြားတို့လည်းတပြီးတော့လုံးဝမယူဘူးတဲ့မအပ်စားဘူးပေါ့ဆိုတော့စိတ်ဆိုးတယ်ဘုန်းကြီးကဒါတသက်မဲ့ငါတို့ကိုဒါနော်ချက်ခွဲတာလူတွေနဲ့ငါတို့ကိုတွေးခဲတာလူတွေနဲ့ငါတို့ကြားထဲမှာဒါတသက်မဲ့ငါတို့ကိုဒါသိခါချတာပေါ့နော်လူတွေကိုအဲ့လိုမျိုးငွေမအပ်ဘူးလိုက်ပြောတဲ့အခါကျတော့ဟုတ်ငွေလူခံတဲ့ဘုန်းကြီးတွေကမျက်နှာပြန်တာပေါ့အဲ့တော့ရဟန္တာအရှင်သူမြတ်ကိုသူကလုံးဝမကျင်နဲ့ဘူးမကျင်နဲ့တော့ဘာပြောတယ်လဲဆိုတော့အရှင်ဘုရားတဲ့အရှင်ဘုရားမှာအပြစ်ရှိတယ်တပည့်တော်တို့ကိုလူတွေအကြီးညိုပြအောင်လုပ်တာအရှင်ဘုရားကငွေမအပ်ဘူးလို့ဟောနေတာဟာအရှင်ဘုရားကလူတွေကိုအကြီးညိုပြအောင်လုပ်နေတာဒါကြောင့်အရှင်ဘုရားလူတွေကိုတောင်းပန်ပေးပါတော်တော်ဆိုးတယ်နော်အင်အားများတယ်နော်ဝေကိုင်းတဲ့ဘုန်းကြီးတွေကအင်အားများတော့ရဟန္တာကိုတောင်းမအနိုင်ကျင့်တာနော်ရဟန္တာကိုတောင်းအနိုင်ကျင့်တာအရှင်ဘုရားလူတွေကိုပြန်တောင်းပန်ပေးပါတဲ့နော်အရှင်ဘုရားကလူတွေကိုငွေမအပ်ဘူးလို့ဟောတဲ့ကြောင့်အရှင်ဘုရားမှာအဖြစ်ရှိတယ်ကြောင့်လူတွေကိုအရှင်ဘုရားပြန်တောင်းပန်ပါငွေမကင်ကောင်းဘူးလို့ဟောတဲ့တော့ဘုန်းကြီးကတော့စော်ကားကြတာနော်ရဟန္တာရှင်သူမြတ်ကတော့မချမ်းဘူးနော်ပြန်တော့မှခိုင်းတာဟောရဟန္တာရှင်သူမြတ်ကတပါးတည်းဒီတော့ကောင်းပြီရတယ်ဆိုတော့ငါ့ကိုတဲ့အဖို့တပါးပေးတဲ့ရဟန္တာရှင်သူမြတ်ပြောရင်နော်ငါ့ကိုတဲ့အဖို့တပါးပေးတဲ့ငါမျိုးထဲကိုပြန်သွားမယ်အဲ့တော့ရဟန္တာတပါးထည့်ပေးလိုက်တယ်အဲ့တော့ရဟန္တာရှင်သူမြတ်ကမျိုးထဲကိုတိန်ချင်းတိန်ချင်းကိုတက်ပြီးတော့ဝင်းကြီးကိုစပယ်ရှယ်ခေါ်တာနော်ဘာတောင်းမှန်တာမဟုတ်ဘူးနော်မတောင်းမှန်ဘူးလူတွေကိုဝင်းကြီးဘယ်လိုခေါ်လဲဆိုတော့ဒဂါကြီးတို့ဒဂမာကြီးတို့တဲ့ငါကားတဲ့ဝီနီကိုဟောနေတယ်ပတ်စံမကင်ရဘူးပတ်စံမလူဝါနဲ့ဟောတယ်တဲ့အဲ့တော့ငါဟောတာမှားသလားမမှားသလားအပြစ်ရှိလားမရှိဘူးဆိုတာကိုတဲ့မင်းတို့တွေတေချာနားထောင်ကြဒဂါဒဂမာတေချာနားထောင်ကြဆိုဘုရားလက်ထက်ကဖြစ်စဉ်လေးကိုပြောပြတယ်မစ္စဘုရားလက်ထက်တုန်းကတဲ့နန်းတော်မှာအစည်းအဝေးတစ်ခုရှိတယ်နော်နန်းတော်မှာအစည်းအဝေးလုပ်တဲ့အခါမှာအစည်းအဝေးမတိုင်ခင်မှာသူတို့ယဟန်ဝီနီအကြောင်းလေးတွေပြောကြတယ်အဲ့ဒီအချိန်မှာလူအများစုကခေါင်းကြီးတွေကိုငွေလူကောင်းတယ်လို့ပြောကြတယ်။အဲ့ဒီမှာဂါမဏိလို့ခေါ်တဲ့စစ်သူကြီးတယောက်ကဟာခေါင်းကြီးနဲ့ငွေနဲ့ဘာဆိုင်လို့လဲခေါင်းကြီးငွေမလူကောင်းပါဘူးလို့သူကပြောတယ်။အများနဲ့တယောက်နော်။ဂါမဏိဆိုတဲ့စစ်သူကြီးကငွေမလူကောင်းဘူးလို့ပြောတယ်။တဲတဲ့လူတွေကလူကောင်းတယ်လို့ပြောတယ်။အဲ့ဒီလိုနဲ့ဂါမဏိစစ်သူကြီးကအများနဲ့တယောက်ဖြစ်သွားတဲ့အခါမှာသူ့ကိုယ်သူတန်တရားဖြစ်သွားတယ်။အဲ့အများကလူကောင်းတယ်လို့ပြောပြီးတော့ငါကမလူကောင်းဘူးလို့ပြောတော့ငါများမှားသွားလားမသိဘူးနော်။ဒီနေ့ခင်ဗျာလည်းဒီလိုမျိုးဖြစ်တတ်တယ်မအများနဲ့တယောက်ဆိုတော့လေကိုယ့်ကို confidence မဖြစ်ဘူးကိုယ့်ကိုယုံကြည်မှုမရှိဘူးအဲ့တော့ तू ကမြတ်စွာဘုရားကိုသွားမေးတယ်မြတ်စွာဘုရားတဲ့တပည့်တော်တို့နန်းတော်အစည်းအဝေးမှာတပည့်တော်ပြောခဲ့တယ်ဖုရားတဲ့ညဟန်းတော်တွေနဲ့ငွေနဲ့မအပ်စားဘူးညဟန်းတော်တွေကိုငွေမလူကောင်းဘူးလို့တပည့်တော်ပြောခဲ့တယ်ဖုရားတဲ့အဲ့ဒါတပည့်တော်ပြောတာမှန်ရဲ့လားနော်ဂါမဏိစစ်သူကြီးကမြတ်စွာဘုရားကိုပြန်ပေးတာတပည့်တော်ပြောတာမှန်လားဖုရားတဲ့ဆိုတော့မြတ်စွာဘုရားကအေးမှန်တယ်တဲ့စစ်သူကြီးတဲ့မင်းပြောတာမမှားဘူးတဲ့ညဟန်းနဲ့ငွေနဲ့ဘာမှမဆိုင်ဘူးတဲ့အကေးတာရဟန်းတော်တွေမှာငွေသာအပ်ခံမယ်ဆိုလို့ရှိရင်ပင်စပိကာမဂုဏကပ်ပန္တိဆိုတာကာမဂုဏ၅ပါးလုံးအပ်သွားလိမ့်မယ်။ကာမဂုဏ၅ပါးမှာဘာတွေပါလဲ။အရက်လည်းပါတယ်၊မျိုးသမီးလည်းပါတယ်။နော်။ပတ်စံတာရဟန်းတော်တွေနဲ့အပ်ဆက်မယ်ဆိုရင်အမျိုးသမီးလည်းအပ်ဆက်သွားလိမ့်မယ်။အရက်လည်းအပ်ဆက်သွားလိမ့်မယ်။ကိုညာဆက်လေအကုန်အပ်ဆက်သွားလိမ့်မယ်။ညစာတော့မပြောနဲ့တော့နော်။ညစာလည်းစားလို့ရသွားလိမ့်မယ်ပတ်စံရှိလို့ရှိရင်။အဲ့ကြောင့်ပင်စပိကာမဂုဏကပ်ပန္တိလည်းငွေသာရဟန်းတော်တွေနဲ့အပ်ဆက်မယ်၊ငွေသာလှူလို့ရမယ်၊ငွေသာကင်လို့ရမယ်ဆိုရင်ကာမဂုဏ၅ပါးအကုန်ခံစားလို့ရလိမ့်မယ်။ဒကာဓမ္မတွေစဉ်းစားကြည့်နော်။မြတ်စွာဘုရားပြောတာနော်။ဘုရင်ပြောတာမဟုတ်ဘူး။မြတ်စွာဘုရားစကားကိုရဟန္တာကပြောတာ။ရဟန္တာစကားကိုဦးဇင်းကပြန်ပြောတာနော်။ဦးဇင်းစကားတစ်လုံးမှမပေါ်ဒီထဲမှာနော်။ဒါဦးဇင်းတို့ဒကာဓမ္မတွေစိတ်ဝင်စားတဲ့ဆိုရင်ဒီဒုတိယတန်ခါယနာသမိုင်းကြောင်းကိုလေ့လာလို့ရပါဘူးနော်။ဆိုတော့တန်ခါယနာသမိုင်းမှတ်တမ်းတွေရှိတယ်။ဝိနည်းစာအုပ်မှာဆိုလို့ရှိရင်ဒီဆူလာဝါပိဋကမြန်မာပြန်ဆိုတာရှိတယ်နော်။အဲဒီဆူလာဝါမြန်မာပြန်နောက်ဆုံးသာမဏေ400ကျော်လောက်မှရှိပါတယ်နော်။ဒီအကြောင်းအရာဒီပြည့်ပြည့်စုံပါပါတယ်နော်။အဲ့တော့ဥစ္စာဘုရားကပြောတယ်ရဟန်းတဲ့ငွေနဲ့မအပ်စားဘူးဝေသာအပ်မယ်ဆိုလို့ရှိရင်ကာမဂုဏ၅ပါးအပ်သွားလိမ့်မယ်မျိုးသမီးတွေလည်းရလိမ့်မယ်အရက်လည်းတောက်လို့ရလိမ့်မယ်ဘီယာလည်းတောက်လို့ရလိမ့်မယ်ဒါကြောင့်ငွေဟာလုံးဝမအပ်စားဘူးအဲကြောင့်ဂါမဏိစစ်သူကြီးတဲ့မင်းဟောတာမင်းပြောတာမမှားဘူးတဲ့ငွေဟာမလူကောင်းဘူးတဲ့ဆိုတော့အဲ့ဒီစကားကိုအရှင်ယတ္တမထေရဟန္တာရှင်သူမြတ်ကဝေသာလီပိယဒဂါရမတွေကိုပြန်ပြောပြအဲ့တော့ဒဂါကြီးတို့ဒဂါမကြီးတို့ကဲစဉ်းစားကြည့်တဲ့ဘုရားကအဲ့ဒီလိုပြောခဲ့တယ်တဲ့ဒီတော့ကျုပ်ပြောတာမှားရဲ့လားတဲ့အဲကျုပ်ကငွေမလူကောင်းပါဘူးငွေမအပ်စားပါဘူးငွေမလူကြမှန်းနဲ့ပြောတာကျုပ်အမှားလားတဲ့စဉ်းစားကြပါဆိုတော့ဒကာဓမ္မတွေကညံရှိတယ်လေနော်ဒူတွေပဲညံရှိတယ်အဲ့တော့စဉ်းစားတယ်အေးဟုတ်သားပဲဒီဆရာတော်ပြောတာမှန်တယ်နော်အဲ့ခါကျမှဝိသလီပီးကဒကာဓမ္မတွေကသဘောပေါက်သွားတယ်နော်အော်ဒီဆရာတော်ပြောတာမှန်တယ်ဟုတ်တယ်ရဟန်းတော်ငွေနဲ့ဘာဆိုင်လို့လဲရဟန်းတော်နေနဲ့ငွေနဲ့မအပ်စားဘူးဆိုတာဦးတွေသဘောပေါက်သွားတယ်အဲ့ခါကျမှဒူတမျိုးလုံးကနားလေသွားတဲ့ခါကျမှအေးဒူတွေမှားခဲ့ပြီဒူကဒူကြောင့်ဒူမျိုးကဘုန်းကြီးတွေကိုဒူတွေငွေတွေလူတာဒူမှားသွားပြီဆိုတာဒူတွေသဘောပေါက်သွားကြတယ်အဲ့တော့ဟိုနောက်ကလိုက်လာတဲ့ဘုန်းကြီးကမကျင်နေဘူးလေနောက်ကတော့ဘုန်းကြီးတပါးလိုက်လာတာလို့
ဲ့တော့ तू อ่ะချက်ချင်းเจ้าကိုပြန်ပြီးတော့ပြောတော့တာပဲเนาะเจ้าကိုပြန်ပြီးတော့ဟာဟိုမှာဥယတာကြီးอ่ะဘယ်ဟုတ်မလဲလူတွေကိုဝီသီးတရားလိုက်ဟောနေတာပဲเนาะဆိုတော့အဲ့ဒီမှာဖုံးဝီတရားမကျင်တဲ့တော့အဲ့မှာကံမဝါဒာနဲ့ရှင်ယတမထေရဟန္တာကိုမောင်းထုတ်ဖို့ကြိုးစားကြတယ်သူတို့ကြည့်တယ်နော်ရဟန္တာကိုအတိုင်းကျင့်တယ်နော်ရဟန္တာကိုကံမဝါဒာနဲ့မောင်းထုတ်ဖို့ကြိုးစားကြတာအဲ့တော့ရဟန္တာရှင်သူမြတ်ကအဲ့မှာတကိုးနဲ့ပြန်ကြောက်သွားတယ်ဆိုတာကဥစဉ်တော့နော်ဒုတိယသံဃာနာတင်တယ်ဆိုတာအဲ့ဒီလိုဇာတ်လမ်းကစတယ်နော်အဲ့တော့တောထဲမှာနေတဲ့ရဟန္တာအရှင်သူမြတ်ကြီးတည်နော်သာသနာအရေးစိတ်မေးတဲ့အတွက်ကြောင့်တဘာတဲ့နော်အဖော်မပါဘူးနော်ဒီနေ့ခေတ်ဆိုရင်ဘယ်လိုပြောမလဲမိုက်တယ်ပေါ့ဗျာနော်ဒီနေ့ခေတ်ဆိုရင်နော်တဘာတဲ့ကိုအများကြားတဲ့မှာနော်အမိုက်ခံပြီးတော့အမုန်းခံပြီးတော့ကိုလူတွေကိုဝိနည်းတရားတက်ခေါ်တာလူတွေကိုတက်ပြီးတော့နော်အဲ့ဒါကြောင့်ဦးဇင်တို့လူတွေကိုဝိနည်းတရားဟောကောင်းလားမေးရင်ဒီဇာတ်လမ်းကိုပဲဦးဇင်တို့ပြန်ပြောရမှာဖြစ်ပါတယ်ရဟန္တာရှင်သူမြတ်ကြီးတည်နော်တိန်တက်တိန်ဆင်းဆင်းနဲ့နဲ့ကိုဝိနည်းခေါ်ပါတယ်ငွေမလူကောင်းမှုခေါ်ပါတယ်သူများလက်လာပါကိုပြိပင်တာမဟုတ်ဘူးရဟန်းတော်တွေအဘက်မသိအောင်သာသနာတန်ရှင်းအောင်သာသနာတည်တက်အောင်ဟောတာဖြစ်ပါတယ်သာသနာရဲ့အသက်ဒီဝိနည်းဖြစ်ပါတယ်ဝိနည်းမရှိရင်သာသနာကွယ်သွားနိုင်တယ်အဲဒါကြောင့်ရဟန္တာရှင်သူမြတ်ကြီးကသာသနာကွယ်သွားမှဆိုးလို့အမုန်းခံအမိုက်ခံပြီးတော့တဘာတဲ့တကိုယ်တော်ကိုယ်တည်းကိုတက်ပြီးတော့အများကြီးထဲမှာဝိရိယတရားကိုဟောတာဖြစ်ပါတယ်နော်ဒါသာသနာသမိုင်းမှာဖြောက်လို့မရတဲ့သင်္ကရသမိုင်းတစ်ခုဖြစ်ပါတယ်အဲကြောင့်ဦးဇင်တို့ဒကာရမတွေအနေနဲ့ဝိနည်းအရေးမကြီးဘူးဆိုတဲ့ခန္ဓာချက်တွေမရှိစေချင်ဘူးနော်ဝိနည်းအရေးကြီးတယ်ဝိနည်းရေးကြည့်လို့ပဲခုနကရဟန္တာရှင်သူမြတ်ကြီးကြီးတွေတောင်မှနော်ဝိနည်းကိုကာကွယ်ပေးခဲ့ကြပါတယ်နော်အဲ့ဒါကဓမ္မတွေအနေနဲ့ဝိနည်းလေ့လာသင့်ပါတယ်ငါတို့ကိုယ်ခွင့်နေတဲ့ဥစဉ်တွေငါတို့ကိုယ်ခွင့်နေတဲ့ရှယ်တော်တွေငါတို့ဝိနည်းနားမလည်လို့အာဖက်တင့်သွားရတယ်ဆိုတာမဖြစ်စေချင်ဘူးတို့မသိလို့တို့မတက်လို့တို့နားမလည်လို့တို့ရှယ်တော်တွေတို့ဥစဉ်တွေအာဖက်တင့်သွားရတယ်ဆိုတာမဖြစ်သင့်ဘူးအဲကြောင့်ဝိနည်းလေ့လာသင့်တယ်ဒါပေမဲ့ဝိနည်းလေ့လာတာဒီတန်ဃာတော်တွေကိုအပြစ်ပြောဖို့မဟုတ်ပါဘူးစော်ကားဖို့မဟုတ်ပါဘူးသာသနာကိုအဆက်ဆက်ထောက်ပတ်တက်အောင်လို့ဥစဉ်လို့လူတွေဝိနည်းသိဥစေဖို့ဥစဉ်လို့တိုက်တွန်းနေခြင်းဖြစ်ပါတယ်နော်ခုနကကြည့်လေဆုံးကဲ့ရင်လည်းတို့ဘယ်လိုကတ်မလဲကောင်းဆောင်ရင်တို့ဘယ်လိုဆောက်မလဲသင်္ကန်းကဲ့ရင်တို့ဘယ်လိုသင်္ကန်းမျိုးကတ်မလဲနော်အဲ့ဒါမျိုးတွေလူတွေသိထားတင်တာပေါ့နော်ဒါမှဥစဉ်လို့တန်ခါတော်တွေအဆက်ဆက်နဲ့ PC လေးပါကိုသုံးဆောင်နိုင်မှာဖြစ်တယ်အဲကြောင့်လူတွေဝီနီသိတယ်လားမေးရင်သိတင်ပါတယ်ဘာကြောင့်သိတယ်လဲမေးရင်တန်ခါတော်တွေအဘက်မသိအောင်လို့နော်အဲကြောင့်တန်ခါတော်တွေကလူတွေနဲ့ပတ်သက်နေပါတယ်လူတွေကသိမှဝီနီနဲ့တန်ခါတော်တွေညီမှဖြစ်ပါတယ်အဲကြောင့်မြန်မာစကားပုံရှိတယ်လေတပည့်လိမ်မှာဆရာအဘက်လွတ်ဆိုတာရှိတယ်နော်တပည့်ဆိုတာဘယ်သူတွေလဲမေးရင်ဒကာဓမ္မတွေကိုပြောတာပါဒကာဓမ္မတွေကဝီနီအပေါ်မှာလိမ်မာရမယ်ကျွမ်းကျင်ရမယ်ဝိနည်းလိမ်မာကျွမ်းကျင်မှာဥစဉ်လို့ဆရာဖြစ်တဲ့ဘုန်းတော်ကြီးများမှာအဘက်ကနေကင်းလို့ကြမှာဖြစ်တယ်။အဲတော့သာသနာတော်ရဲ့အသက်ဖြစ်တဲ့ဝိနည်းဒီလူတွေနဲ့လည်းဆိုင်တယ်ဆိုတာကိုဒီနေ့ဒီကရမတွေနားလည်သင်ပါပြီ။နောက်နားလည်သင်တဲ့နားလည်သင်တာနဲ့အညီပဲဆရာရဲ့ဝိနည်းတွေကိုလည်းလိုက်လာသင်လိုက်လာလေ့လာသင်ပါပြီ။လေ့လာပြီးတော့လည်းပဲတကယ့်ကိုလက်တွေ့လိုက်တာရှင်းသောင်းသင်ပါပြီ။ဒါမှဥစဉ်လို့သာသနာတော်တန်ရှင်းမှာဖြစ်ပါတယ်ဆင်ခြင်မှာဖြစ်ပါတယ်။နော်ဒါကြောင့်ဒီနေ့ဒီကရမတွေအားလုံးဗုဒ္ဓရဲ့ဝိနည်းဒီသာသနာတော်ရဲ့အသက်ဆိုတာကိုသဘောပေါက်နားလည်ပြီးတော့သာသနာတော်ရဲ့အသက်ဖြစ်တဲ့ဝိနည်းကိုကာကွယ်ဆောင်ရှားပြီးတော့ဘုရားမြတ်စွာသာသနာတော်ကြီးတန်ရှင်းစင်ကြအောင်ကိုစီကိုစီအားထုတ်နိုင်ကြပါစေကုန်သတည်းအာတုတာတုတာတု